င်းတို့ငါတို့အားလုံးကငွေရှာဖို့အတွက်ဘဝမျိုးစုံနဲ့ဒီဆိုင်ကိုရောက်လာကြ။ကိုယ့်ရဲ့အလောက်ကိုဘန်းပြပြီးရသလောက်ချူမယ်နှိုက်။ဘုန်းကြီးလေးအဲ့ဒါဝင်နော်။ဒီလိုဆိုင်တွေလာတဲ့ယောက်ျားတွေကလေဟိုမိန်းကလေးတို့ထူကိုင်းဒီကိုင်းနဲ့မျက်လုံးကအဲ့ဒါမျိုးဆိုကြောက်တယ်။နင်ကကြားလာရင်ဝီကြောင်ရဲ့တကားမျိုးဖြစ်နေတာဟမ်။မတော်ကြတဲ့ဝန်းနာကိုတဲနေရမယ်။နဖားချိုးထိုးတယ်လို့ညင်ကြသွားတယ်။ဘက်ကလုံးဝပထမပါဆိုကိုကြီးခရီးမထောင်သေးသေးဘူးလေ။ယောက်ျားဆိုတာမျိုးကသူတို့မိန်းမလွဲလို့ကျန်တဲ့မိန်းမတွေအားလုံးဂရီမော်တင်းတင်းနေကြတာ။ဒီမှာငါခိုးစားအောင်လေ။နဲ့လို့အိမ်သားထဲမှာချက်ထိုးပြီးဖြစ်ချင်တိုင်းဖြစ်နေရမှာဟုတ်ဘူးအပြတ်မရဲ့နင်တို့ဒီဆိုင်မှာလင်းမရှာပါနဲ့ဘာတရမှာလားအမေပြောင်းလေအဖေတို့ကငယ်ချစ်တယ်ပါတမီးရဲ့တူတက်ကိုတဲဖို့ပြန်မှာနေရဖို့အရေးစောင့်ထားခဲ့တာရွှေတုကြော်ခဲ့ပါတမီးရဲ့တမီးမိမိတို့ကငယ်ချစ်တယ်ငယ်တော့မိဘတွေကခွဲတယ်ခုတမီးတို့ကချက်ခွဲပါနဲ့ကွယ်အမေဒီရွှေကြီးရမှလင်းတော့လိုက်ပြေးတယ်ဆိုပတ်ဝန်းကျင်တိလို့ရှိရင်အဆက်တွေကွဲကုန်မှာနော်အမေလာလာလာပြောင်းလာပါအမေဟိုလေဆက်ဖို့ကောင်းနော်မိတာစစ်တို့ရှောက်တဲ့လမ်းမှာဖြောင်ပြူးမှုမရှိဘူးဆိုတဲ့စကားရှိတယ်မဟုတ်လားဒီလေးရဲ့လိုက်သွားလိုက်ပါမလိုက်ဘူးအေးကြီးလေးနဲ့ကိုနဲ့ဘဝညီကုန်းမလျှောက်ခင်ရွှေလေမြဲမြဲတွဲဖို့အခွင့်အရေးရလာအောင်ပါဘောကြီးလေးနဲ့ကိုနဲ့အနေဝင်နေကြပြီမဲ့လမ်းမင်းကြီးတာတိုင်းလမ်းမင်းကြီးမှာညနာဆုံးပြီးချစ်စကားပြောကြတယ်နော်ဒီမှာကြီးရောငါတို့ဘလောက်ပဲခွဲခွဲလမ်းမင်းကြီးရောမတာနဲ့လို့ညွတ်တားလို့မရနိုင်ပါဘူးကိုကိုကဲအမေအဆက်မရှိဘူးလားအမေတာတယ်ဘာလို့လဲအမေဝင်တော့မတော်ဘူးฮัลโหลมิ้งสิบาเมล่าตาบามิเฮ้ตาลาพี่ตาหนีกาวเหรอล่ะกาวมาเด้มิ้งเฮ้อมีหนีกาวเหรออมีอ่ะหนีกาวมาเด้แต่ว่าแม้ตาพูดจังเนาะสิ้นหนีเลยอ่ะดิพูดอ่ะบาพี่รู้ดิบาพี่อ่ะมาเลยกูอ่ะณทีซี้ไม่ใช่เลยโยคะผิดนี่โหลเฮ้ฮ่าฮ่าพูดอ่ะเลยเปียดีเว้ยจะมาเอ้ก่ายอ่ะเลยโหลเฮ้ๆๆเดี๋ยวน่ะจะไปบาดิงาพี่อ่ะบาริซ่าจะเอ้ก่ายมาเลยเฮ้อเมย์ไปบอกว่ากูอ่ะเนี่ยที่ซิมชื่อโยคะซูเฮ้งาบอกล่ะดิกามโยคะโกรินน่ะก็กูอ่ะณทีซิมชื่อဆိုတော့စာချိုးတိုင်းပြောနေတာกามโยคะဟာဖိုးอ่ะဒီရွေးတိတောင်းညံ့နေတော့မယ်ล่ะအာကဲမေးဖိုးပဲဆရာဝန်နဲ့ပြနေထွန်းလာပြီဘာမှဆက်ပြောမနေနဲ့တော့မင်းပြန်လာမှအမေအားလုံးရှင်းပြမယ်စာမေးခွဲရောဖြေနိုင်ရဲ့လားဘယ်တော့ပြန်လာမှာဖြေနိုင်ပါတယ်မေရဟိုတားစပတ်ခါကျရင်ပြန်လာပြီ
အဲ့ဒါအမေတရားလုံးသားလှမ်းပြောလိုက်တာအေးအေးစင်ကာပူကခေါ်ရတာဆိုတော့ဈေးကြီးတယ်အသားဟိုတပတ်ခါကျရင်မင်းနဲ့ဖို့သားကိုလာကြည့်မယ်နော်မေအဲ့ဆိုဘွားယောဂတော့တမီးပါဆွဲခဲ့ရမလဲဩဒီကလေးနဲ့တမီးပြန်လာမှမင်းမင်းရှင်းပြပါမယ်ဆိုမင်းမင်းပဲပြောဘွားကာမယောဂဖြစ်နေရကိုအဲ့ယောဂမင်းကမှခမ်းမှတော့မကြဘူးဟမ်ခတ်တော့ခတ်နေပြီတမီးဖွားဖွားရဲ့ယောဂဆိုတာကြီးမဝတ်သက်ပေါက်တာကိုပြောတာဟေးအဲ့လိုလားဖွားဖွားကလည်းကြီးမဝတ်သက်ပေါက်ရဲ့လို့ရေးမမှန်မချိုးလို့အပူကန်တာပဲဖြစ်လိမ့်မယ်ဟေးนี่สิทธิ์เนี่ยชอบပြောได้งาชิ้นပြရမယ်ဆိုပြီးมาမဟုတ်တော့ဘူးလေညီတစ်ဘက်ခါပြန်လာတဲ့ခါကျရင်ငါလုံးကိုသဘောပေါက်သွားနိုင်မယ်ဟုတ်ကဲ့မေဟုတ်အစ်တာပဲနော်မေအေးဟုတ်ပြီဟုတ်ပြီဘက်ခါကျရင်မေမေနဲ့ဘဘလေးစိတ်ကိုလာကြုံမယ်เนาะဘိုင်ဟဲ့ဒီကြီးမေမေနိုင်ရဘာဖြစ်နေဟွမလေးမေမေကဖုန်းဆက်တယ်အဖွာဝတ်တပ်ပေါက်နေရဆိုလားဘာလဲကာမယောဂဖြစ်နေဆိုတာဘာလို့မသိပါဘူးဟာဘူးလေအဲ့လိုယောဂမျိုးဖြစ်နေရင်လို့အမေကပြောနေတာ။ဟိုအမေကမေးတော့လေပြန်လာမှပြောမယ်။အမေလည်းအိုက်တယ်မပြောဘူး။ဟာဘာမှလည်းမသိဘူး။ဟာမသိနဲ့ပြောမနေနဲ့တော့။ဟဲ့ဟိုမူစာဖားဖားမာနီငါတို့ပေါ့ချောင်ကောပစ္စည်းလေးတော့ဝင်အောင်။ဘာလို့မလဲ။ဟောနင်ကလည်းရန်ဝန်းတငယ်ချင်းတို့လက်ဆောင်ပေးဖို့ပေါ့။တောင်းတာပဲ။တောင်းတာ။ဟာဘယ်နေလဲ။လူကြီးတွေဖြစ်ပြီ။ရက်ွက်ထဲမှာစီရင်နေဆိုခဲလို့နေရပဲ။အဲ့လိုကြောက်မှကြိုက်တာလေအချို့ရင်းမူကကျမတို့နှစ်ယောက်ရဖြစ်တာမကြိုက်ဘူးပေါ့မကြိုက်ဘူးရက်ွက်ထဲမှာရန်ပြီးပြီဆိုခင်ဗျားတို့နှစ်ယောက်ပဲအဲ့ဒါကြောက်ကလုံးဝမကြိုက်ဘူးဗျာဩဟိုအချို့ရင်းမူကြီးကလေကျမတို့နှစ်ယောက်တည်းဖြစ်တာမကြိုက်ဘူးဆိုရင်နောက်တစ်ခါကျကျမအဖေကဝင်ပြီးဖြစ်ခိုင်းလိုက်မယ်လေကောင်းတယ်မမ်းဩဟုတ်ကဲ့ဟုတ်ကဲ့အဲကြောက်မကြိုက်ဘူးဆိုတော့ချမ်းလို့အရင်ပြေးလိုက်ရက်ွက်ထဲမှာသူများဖြစ်เสียရမလို့ခင်ဗျားတို့ကြီးဖြစ်နေလို့ကြောက်ကမကြိုက်ဘူးလို့ပြောတာဗျာအချို့ရင်းမူကြီးကလေအစကအဲ့လိုရှင်းရှင်းလင်းလင်းပြောပါလားကဲဘလို့အစဖြစ်တယ်ဆိုတာပြောစမ်းပါလမ်းညင်းတဲ့ကိုကျမကားကောင်းမှဝင်ပြီးသားအဲ့ဒါကို तू ကလေစော်တင်တိုးဝင်တာလားအမမိုင်းဦးတာလေဟဲ့နေကားကောင်းကငါကားရဲ့နောက်ဖက်ကိုရောက်နေလေရှော့ပေးရမှာပါဟာရှော့ပေးမှာနေရှော့ပေးမှာငါဟုတ်ချော့ရှော့ပေးရဗျာမင်းဟုတ်မင်းမားရုံဝင်နေနေပါဘာဖြစ်လဲဟုတ်မင်းအဲ့ဆိုသိလိုက်နေသိပါလားနေသိပါလားအခုဒီလိုရဆိုရင်မိလည်းငါညစ်ပြီးတော့လာတော့ပြောမယ်လားမလေးငါရင်အဲ့ဒီလိုသင်မဲ့မိမစားတော့ငါသင်ရင်အဖေါ်ခေါ်သွားအောင်အားလေးတရားအဖေါ်ခေါ်တော့မလားအဲ့ဒါဆိုလို့ရှိရင်လေနေလေအုတ်ချုံရေးမူကြီးကိုခေါ်သွားလာလိုက်အောင်မဟဲ့အဲ့ဒါငါနင့်ကိုပြောတာမဟုတ်ပြောမဟုတ်ကဲကဲကဲတော့ရာတော့ကြတော့တော့ကြပါခင်ဗျားတို့ကြီးဖြစ်တာအကြောင်းမဟုတ်ဘူးခင်ဗျားတို့ရဲ့ကာနစီရဲ့လမ်းမပေါ်မှာကောင်းကြီးဆိုင်ပြီးပိတ်ထားတော့နောက်ကကားရီအကုန်လုံးဒုက္ခရောက်ကုန်တာပေါ့ဓမ္မအပေါက်ပိတ်တယ်ဆိုတာဘလောက်အာကုဇုံများလေခင်ဗျဟမ်သူခင်ဗျာတောင်းရင်လည်းမတော်ရဘူးလာရင်လည်းမလာရဘူးဟမ်အဲ့လိုတောင်းလိုက်လို့ဆိုအကုန်လုံးနောက်ကြအခုကျတော့ကြည့်နှစ်နာရီလေးစိတ်စင်ရဟမ်ခင်ဗျားတို့ပြောနေတာအခုချိန်တိကျတော့၄စိတ်ကိုမတော်ရဘူးအခုချိန်မှာ၄စိတ်ကိုတော့တော်မလို့ဟုတ်တယ်ပြန်လာရင်ဘာသာမကြုံမကြားကြည့်ဘူးလို့မကြားကြည့်ဘူးနိုင်တော့စနေနိုင်ခွဲတယ်ဟိုးကြုံနေနိုင်စမ်းမရှိဘူးဟမ်ကဲနေနိုင်စမ်းမရှိမင်းနဲ့ဖို့ရလေဗျာကျွန်တော်လေးစိတ်လာကြုံပဲပြောပြီးဘာလို့လာမကြိုးရလဲငါသားကိုကြိုးဖို့ထွက်လာခဲ့တာပဲလေဒါပေမဲ့ဟိုဘက်ခြံကားနဲ့လမ်းချင်းလေးမှာစုံပြီးပြဿနာတက်ကြလို့
အဲ့လိုဆုံးတော့လေကိုဘက်ကစပြီးရှော့ပြီးလိုက်ပုံမေးရဲ့အိမ်နီးနားချင်းနေပဲဥစ္စာဟုတ်ပါ၏အိုးဘာလို့ရှော့ပေးရမှာလဲမမေတို့ကဒီမှာတတ်တတ်လုံးနေလာတာသူတို့ကနောက်မှပြောင်းလာတဲ့သူတွေလေအဲ့ဒီမိန်းမကဘာလို့ရှော့ပေးရမှာလဲအော်အမေရဲ့ရှော့တဲ့ရင်တော့လေရှော့ရမှာပေါ့ဟိုအိမ်နီးနားချင်းဆိုတာကလေဟိုတယောက်နဲ့တယောက်အကူအညီလိုအပ်လာခင်ဟိုအပြန်အလှန်ဖေးမှမဟုတ်ဘူးလားအဲ့တော့အမေကဘာလို့ဒေါသတွေဖြစ်နေလဲဖြစ်တယ်အဲ့ဒီတန်နာဟင်းမင်းဆိုတဲ့မိန်းမကလေသေတာတောင်ဘတော်မှရှော့မပေးဘူးအမြင်ကိုကတ်မမရဲ့အန်တီကိုမြင်ကပ်ပေမဲ့အဲ့အန်တီကြီးကသဘောကောင်းမဲ့ပုံမှားမိရဲ့ပြီးတော့တမီးနဲ့လာပြင်းရလဲစင်ကူပေါ်မှာတကြောင်းနဲ့တခန့်နဲ့လာပြင်းရလဲအရင်ခင်မိုးကောင်းတာမိနေကြီးငါညို့တခါလေးပြောထားမယ်နော်ညီနဲ့ဆန္နာတန်းလာတာဟိုမှာတငယ်ချင်းတွေဖြစ်ခဲ့တယ်ဆိုရင်အဲ့ဒီအကြောင်းရအောင်မေးပလိုက်အဲ့ဒီအိမ်ကလူတွေနဲ့ငါအိမ်ကလူတွေဘယ်သူမှမပတ်သက်ရအောင်ဒါပဲအော်အမေကလေအဲ့နေကြီးနဲ့တငယ်ချင်းတွေလေးမေးမပတ်သက်လို့တော့ရမလားတိတ်ဆန်းငါမပတ်သက်နဲ့ဆိုပတ်သက်နဲ့ပေါ့ထွန်းလာပြီနင်ငါ့အကြောင်းကိုသိတယ်နော်ဆန္ဒတန်းလာတော့ကနီးဘူးဆိုရင်ဖေယုံမသိဘူးအဲ့ဒီအိမ်နဲ့ဘာမှပတ်သက်စရာအကြောင်းရှိအဲ့ဒါအားလုံးကိုပြောတာဟေးလူကိုအနေကြည့်ပြီးတားလို့ရရင်ရတယ်ဒါမင်းကြီးကိုအပါမနဲ့လို့ဘူးမှတားလို့မရဘူးဟာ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 ညာတာတော့မာမေအဖိုးကဘာပြောတာမသိဘူးအဲ့ဒါနင့်ဖို့နေမေးကြီးဟေးဒီမှာနင့်ဖို့ငါကလည်းလေစစ်နိုင်ညရိုင်းညရိုင်းနာပြီးညရရဖြစ်နေရင်ကောင်းမယ်အဲ့ဒါကောင်းမယ်မေဘဝမပြီးလို့ညရိုင်းနာပြီးညဖြစ်တယ်သိချင်တယ်ဆိုလို့ရှိရင်ညဖောက်တာညသွားမေးကြီးလာတော့အေးကဲပါမေရဲ့ဒေါသတွေထွက်မနေပါနဲ့နော်ဆိုကြအမေတွေးတိုးနေအောင်မေကျွန်တော်အမေရဲ့လက်ရောက်မစားတာကြာပြီမေရဲ့မင်းတို့ခင်အောင်လေးချက်ချင်လို့မေနော်။နီးကစားကျင်နေဆိုတော့ငါချက်တွေ့ရမှာပေါ့။ဒါပေမဲ့ငါပြောထားမယ်နော်။ဖိုဖက်ချန်ကလူတွေနဲ့လုံးဝမပတ်သက်ရဘူးဆိုတာတော့မှတ်ထားနော်။စိတ်ချပါမေရဲ့။ကျွန်တော်မှတ်ထားပါမယ်။စားပြီဗျာမခုနလေးတဲ့မေးရဲ့လက်ရောင်ငါတဝါးကြီးစားပြီလို့ဟောဒီမှာအချိုတဲဖို့ရေကမ်းဖို့ဝယ်လာတာစပုတ်နေကြီးငါအစားလဲပုတ်သလိုအချစ်လဲကြမ်းနေဟာအဲ့ဒါနင်သိပါတယ်နော်တူတူပြောစမ်းမအမေမိကြားရမယ်ဩကြားရတယ်ဗျဖြစ်တယ်ဟာတခါရနာပေါက်ပြီးသားဖြစ်သွားတာပေါ့နေကြီးငါနေ့ကိုရမ်းလွတ်နေဟာသိလားနေရလေဒီနေ့ပဲပြောင်းဒီနေ့ပဲလွတ်နေသွားဟာတာကိုသိလားဟာငါအနည်းကိုလွမ်းတာကိုဟာသားလို့ပြောတယ်ဟဲ့လားအနည်းကမမိုက်ပါဘူးကွာဟဲ့ဘာဖြစ်သွားလဲငါဆော့တာလေဟဲ့အမလို့အဲ့ဒါဒီလဲသွားတယ်ဒီဘက်ပြန်လဲဟဲ့ဒီဘက်ပြန်လဲလို့ပြောနေတော့အနည်းမလဲဘူးလားအေးပြောနော်ဒီမလဲဘူးဆိုရင်ငါ့ကိုစကားလဲလာမပြောနဲ့ငါလည်းနေပြန်မပြောအိမ်နားဝင်တော့မယ်ဟမ်အာနေဦးလေဟာနေကြည့်ဟာလဲဟဲ့နေကြည့်ဘယ်ဦးလဲဟိုနေဦးနေကြီးလှဲ့ပါငါနေကိုပြောစရာရှိသေးရ။အဲ့နေကြငါ့ကိုပြန်ချော့။အာငါဘယ်လိုချော့ရမှာလဲဟာ။ကဲချော့တယ်ဟာချော့တယ်ချော့တယ်နော်နေကိုငါချော့တယ်ဟုတ်ပြီလား။မရအဲ့လိုမချော့နဲ့။တော်မျိုးကြီးမန်းနေကြီးနှွေးထဲကိုစိတ်ကအောင်လုံးမိရဲ့အတွက်တားမမာရဲ့ခမားလို့ခုချက်ချင်းပြန်ချော့။ကဲပြီးရောဟာပြီးရော။မမနေကြီးနှွေးထဲကိုကျွန်တော်မျိုးကြီးစိတ်ဆိုးအောင်လုံးမိရဲ့အတွက်တားမမာရဲ့ခမား။ကျင်းနေပြီလား။ထွန်းလာပြီ။နင်ကဟိုဘက်ရဟမောက်ဘာကစားရတောင်းမှန်နေရလား။အော်အိုးတူတူနေရလေ။တောက်တောက်တောက်နေရနေရ။ဒီမဲ့ငါသားကနင်ကဘာကစားရတောင်းမှန်ရမှာလေ။ဘယ်မှာစနေရနေ။ဟဲ့စစရလား။ငါသားကနင်ကခုလိုတောင်းမှန်နေငါလုံးဝမကျင်နဲ့ဘူး။အမေတောင်းမှန်ရင်တောင်းမှန်နင်ကပဲတောင်းမှန်အခုငါသားကိုပြန်တောင်းမှန်လိုက်စား။တောင်းမှန်နိုင်မှာဦးတမီးကစနေပါရဲ့ခုနမ။ကြည့်စကြည့်ချင်လိုက်တာနင်ကတောင်းမှန်မှာမတောင်းမှန်ဘူးလား။ပြောင်းတို့တော့မှန်ပါရဲ့။ဟမ်။ဟဲ့။နင်းနဘဆိုင်လို့နင်ကဝင်ပြောင်းနေရလား။ဟဲ့။ဘာလို့မဆိုင်ရမလဲ။ငါတမီးလေ။တမီးကိုစင်ကမားမားလုပ်နေတော့ငါတကယ်ချစ်နေရမှာလား။အဲဒါပြီးနိုင်ချင်မှမစင်ပါနဲ့နော်။ချင်းနေတယ်ဆိုလို့ရှိရင်လူချင်းချစ်ပြီးရောက်ချစ်ချင်မှရသိလား။ဟာမင်းတို့နဲ့လေ။အမေလာပါ။တို့ပါနဲ့။တချင်နေဆင်းလာကြတာ။ကဲကဲတော်လို့မင်းရဲ့လာလာလာပါ။လာစားမှာမိုးရည်လေးကြွားနေတယ်။ဟုတ်ပါပြီ။လာပါဗျာ။ဟုတ်ပါပြီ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 ။ဟုတ်
ဘာလို့လဲတာလေဟိုတို့ဟာဘို့ဘို့ဘာလို့မလေးကြည့်စမ်းကြောက်ပါငါဖေကိုပန်းနေနေဖြစ်တယ်နေအောင်ငါရက်ကွက်ကောင်းစီအောင်သွားတိုင်မယ်သိလားတိုင်တိုင်ယူတိုင်မေမေကြီးကဘာလဲခေါင်းလဲကြိုက်နေတာဟုတ်တယ်အမေပြောတဲ့ကုရနတ်တိစင်းမရှိဆိုတဲ့ယောဂါဆိုတာအဲ့ဒီယောဂါကိုပြောတာဟာအဲ့လိုလားအဲ့လိုအဲ့လိုဟေးခိုးဖက်ကဖိုးရလဲလေအသက်တာကြီးတယ်မလေးညူတူတူနဲ့လူမျိုးလေးတော့ရှုံးပေးရတယ်ဩမေရေကုမေရေကြီးကိုအမေအဲ့လိုပြောတော့မင်းငယ်ကြီးမှပေါ့မေနော်ကြီးပါစေလူကြီးကလူကြီးလိုမနေတော့ပြောမှာပဲโอ้เมียล่ะมาไอ้ฉิกอ่ะดิอะแต่อยู่จี้ห่างไงเนี่ยไม่สั่นหูเมียไอ้ผู้ๆเนี่ยหนีจี้อ่ะพอเนี่ยใช่เหรอบ้าผิดเลยก้าวน่ะเว้ยห่าฮะบ้าก้าวน่ะคลีอ่ะคลีหลุไม่นิ้วเนาะงาเข้าขึ้นเลยเข้าขึ้นแล้วเข้าတော့เมียเมเมเนี่ยลาไปเมเนี่ยบ้าไม่รู้อะหลอกตาม้งนี่จ้ะเลยสุตะมี้เพชรตะบ้อด่าหมดป่าวม้งจีนโลม้งน่ะบ่เอ๋เนี่ยบ้าตะบ้อปอกฉินได้ล่ะเลยเมียรู้เนี่ยดราวดิคักๆตี้ๆผิดนี่ล่ะแล้วตุยตาก็ลงว่าไม่ผิดน่ะเมียรู้ญูดีตะคูชื่อโลเว้ยพี่อ่ะหุ๊ดมั้ยพาญูมาไม่ใช่จิเมียหลุมงน่ะเมียกัดหลุมงน่ะโนๆๆๆเมเมสกาอดิเมลงว่าไม่ใช่หูมันเดเมเมเล่นเนี่ยตีตาเนี่ยเนาะโหเล่ตาเอ้ตีแลปี้ยอไอ้นี่แม่มาจองเสร็จไม่เปียวเนี่ยတော့บะซัตนะเด้อ๋อเมียแหละโหไอ้จองนี่เปียวอยู่เนี่ยบาเกยซะบะซัตนะมาแลเมียโหอเมรุเนี่ยจะมาผิดแหละดิอญูดิโตตีมาปยัตนะผีชุ้นลงยอมมาบ่เมียเข้าได้มั้ยทุ่งละพี่แม่มาขึ้นเนี่ยแหละငါဘာကိစ္စကြောင့်အဲ့ဒီမိမနဲ့ပြေလဲရမှာလဲအဲ့ဒီမိမနဲ့ငါနဲ့ကကျောင်းသူဘွားတွေကအမုန်းကြီးမုန်းခဲ့တဲ့ရှမ်းသူဘတော့မှလည်းအလျှော့မပေးခဲ့တဲ့ပြန်တဲ့အဲ့ဒါဆိုငါမုန်းလို့ရတယ်မလားမင်းကလည်းကျောင်းသားဘွားတော်ကပြန်ပတ်ဖြစ်ခဲ့တာနဲ့အဲ့လောက်ထိမုန်းနေကြရဲ့ဆိုတာဖြစ်နိုင် right တမီးတို့မတိသေးတဲ့အကြောင်းတစ်ခုခုတော့ရှိရမယ်မိနေကြီးညဘလို့ဖြစ်နေရလဲငါနှလုံးရောကအမောဖောင်နေလုံနေရလားညီလေညီအမေရတယ်အမြဲတမ်းနှလုံးနဲ့ကင်ပေါက်နေတာသူ့ကိုမမင်းနဲ့သိကျင်တာဘွားဘွားကအကုန်ပြောပြအောင်မှာအမေမမမေရှောက်မပြောနဲ့နော်သိချာနေလို့နှစ်ယောက်ကလင်းလူပတ်တယ်ဆိုတော့ငါလုံးဝထဲမပြောဘူးလင်းလူပတ်တယ်ညီလေးဟာလာလာသိရင်ဖို့ကြည့်လာခဲ့လားနောက်ထပ်ကိုလာမမေမေလေမမေခန်းထဲတည်ပြီးဘာဖြစ်သွားမှန်းမသိနေကြီးငါမောဖောက်တာမမြင်ချင်ဘူးဆိုရင်ကို့ခန်းထဲကိုကို့သွားတော့နော်ပြရလားကို့ပြီးတော့လာအောင်မပြည့်ရဟဲ့ခန်းထဲယူတော့လေကဲသွားတော့ဆိုသွားတော့နေလိုက်ကြည့်နေဦးနော်ဒါကလည်းအဲ့တော့ရှင်းဦးမယ်တယောက်ကိုပြန်ကြိုက်ခဲ့ကြလို့ခုလိုမျိုးလည်းမုန်းနေကြပါဘူး။အဲ့လူကမင်းဖေကငါဖေလားဘယ်သူဖြစ်နိုင်မလဲထင်တယ်။မားလည်းမသိဘူးကွာ။အဖိုးကလင်းလူပတ်တွေမို့လို့ဟေးလို့ပြောလိုက်တာနဲ့ဟိုမင်းကငါနဲ့ဘိုးကိုစကားကိုပြီးမပြောတော့ဘူးကွာ။ငါကအဖိုးနားကိုသွားလိုက်ဒီအမေကရောက်လာလိုက်တယ်။ဘာမှငါဆက်မမေးဘူး။ဟုတ်တယ်။မင်းမိလည်းအလိုပဲ။ဒါပေမဲ့အဲ့တော့အမေကတော့အပြန်ကြိုက်ခဲ့ကြတာဆိုတော့အဲ့ရကြတော့တော့ချောင်းမှန်းနေ။အေးဟာနေပြောတာဖြစ်နေ။ဟဲ့နေပြချောတာ။ရိုင်းတော့ချောပါဘူးကွာ။နေပြ။ချောပြီ။ချောပါ။အခမကကနချောပြီ။အဲ့ဒါထားလိုက်ပါတော့ကွာ။ဒီနေ့ကမတော်အမေကြီးအပြန်လိုက်ခဲ့တဲ့သူကဘယ်သူလဲဆိုတော့သိရတယ်ရေတော့မကြည့်တော့ပါဘူး။ကြည့်ကြည့်လားနင်းငါးတဲ့ကိစ္စကိုအမေလို့သိမှတော့ဘူးလေ။ကြည့်လို့ရတော့လေအခုလိုမျိုးတော့တွေ့ရမှာမဟုတ်ဘူးကွာ။အိမ်မှာနေနေနင်းငါးနဲ့ကြောက်နေတာမသိလို့ပဲနေချင်တယ်နော်။နော်လို့အေးပါ။ဒါပေမဲ့
ဟိုချစ်သူကိုမြင်နေရပြီနှုတ်တော့မဆက်ရတော့နင်ကတိတ်လို့မဟုတ်သေးဘူးပါအဲ့လိုဖြစ်မှမှသာသိမစင်ဘူးတော့ပြန်လာနင်ကလည်းအခုလည်းခိုးပြီးချိန်တွေ့လို့ရနေလားခိုးပြီးချိန်တွေ့လို့ရပြီငါအာဝါမပေးလို့မရတာဟင်းဖြစ်မင်းလေးကိုချောင်းနေတာပေါ့လာမင်းလေးရဲ့ညီမရောလဲကွာကို့ဘာမျိုးလို့ဖိုးကြီးကိုခေါ်တာလဲလို့ဟဲ့ဖိုးကြီးမို့ဖိုးကြီးကဘာဖြစ်အသက်ကြီးလို့ဖိုးကြီးဖြစ်နေပြီမဲ့ဒီလေးပေါ်မှာချစ်တဲ့နှလုံးသားတော့16နှစ်ကိုတရက်တောင်းရော့နေသေးတယ်ဗျဟဲ့16နှစ်ကဘာဖြစ်လို့တီးရော့ရတာလဲလို့ညီလေးဆိုတဲ့ခြေဝိုင်းလေးကိုလေဘိုကေကိုတန်းလှနဲ့စပြီးတော့ရေခုန်နဲ့နေတာဘိုကိုတန်းလှရဲ့အသက်ကလေ16နှစ်ပြည့်ဖို့တရက်လိုလေးတယ်ကိုသားရဲ့နှလုံးကဒီထဲမကြီးတော့ဘူးလားလို့မကြီးတော့ပါဘူးလေအဲ့ဒီနေရာအတိုင်းပဲညီလေးပုံမှာထားတဲ့ကိုနှလုံးသားလွေးထွေးနေသေးရေခုန်နေသေးပါဘယ်ဖိုးရဲ့နှုတ်နေပြန်ပြီဖိုးရဲ့နှုတ်လေကိုတို့ကလုံးမှာအဖိုးကြီးဆုံးနဲ့အနှုတ်နယ်ဆုံးကလေညီလေးပုံမှာထားတဲ့ကိုနှလုံးသားပဲညီလေးရဲ့ဟာကေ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 ာအေးရုံမူရုံမူရုံမူပြတ်တယ်လေကိုသားလေရလေအရှုံးပေးနေပြီအဲဒါလို့သကလုံးအနုအယွအလှလေးနဲ့ဒီလေးကိုမလဲစားနဲ့ဒီလေးယူရလိမ့်မယ်နော်အော်ဒီလေးရေကိုကိုတန်းလာလေလေဒီလေးကိုလွမ်းနဲ့စိတ်တွေနဲ့ယူတော့မယ်ဗျာသူပဲသူပဲအခုနေခါမှာများလေအငိုချင်ဆုံးဆုစုရမယ်ဆိုလို့ရှိရင်အာယူမရဒီလေးရဲ့နှခုပြည်လေးပေါ်မှာကိုကိုတန်းလာရဲ့အနံမလေးချွေချလိုက်ချင်းစေလာတာဟိုဘောလေဗျာတင်းတင်းအဲ့နေရာမှာရက်ပြီးအညော့ခမ်းနေလို့ရပါပဲမင်းမင်းမကြိုက်ဘူးဆိုတာတည့်ရတာနဲ့မျောလိုက်အောင်ထွက်လို့နေပြန်ပြီလားနေပူတယ်အိမ်နဲ့ဝင်အိမ်နဲ့ဝင်ဟိုငါ့ကညော့ခမ်းမင်းမဆိုင်ဘာပြောမှာလဲအမေနဲ့တိုင်ပြောမှာနော်မဝင်တဲ့ဝင်အဲဝင်လို့ပြောတယ်ဒီဘက်ဖေဖေဟေးခမင်းစားအောင်မစားကြဘူးစောသေးတယ်ဟင်ဖေပဲမိုးချုံမစားရင်အစာမကျေဘူးဆိုအေးခရဲအစာမကျေမှာသို့လို့စောစောစားတာအခုအစာမကျေလို့ကိုမစားတာဟင်အဲ့ဒါဆိုရင်စားကြည့်စေးလေးတောက်လိုက်ပါလားဟိုတမီးဖေအတွက်စာမျိုးပြုတ်ထားလိုက်မယ်လေကဲမေးဘာစာမျိုးမပြုတ်ဘူးလေအဖိုးကအစာမကျေဘူးဆိုတာကျွန်တော်ပြောနေတာဗျအဲ့တော့အမေခမင်းပွဲတွေကိုစဉ်းစားနေတာအဖိုးကျွန်တော်မရရောက်ခေါ်ခဲ့မယ်နောက်မေးအဲ့ဆိုမိတ်မဆာကနေဆောင်နေမှာနော်ဟုတ်ကဲ့ဖိုးဖိုးဘာလဲကွာတကားဖွင့်လာတယ်ဟာကျွန်တော်ပါဗျဝင်ခဲ့ပြီနော်အော်ဘောလေဗျာကျွန်တော်စိတ်မဆိုးပါနဲ့ဗျာဆိုးတယ်ဗျဆိုးတယ်အဖိုးစိတ်ဆိုးတဲ့ပုံကလေကြီးကြီးအိနော်อ๋ออ๋อยีๆๆแม่ยีงาดิมีเมียขวัญอยู่ละตีนเนี่ยกูโทรขึ้นน่ะครับกูมีเลยขึ้นนี่พ่อเนี่ยโหนี่เนาะเคสอ่ะกูสิไม่ซู้หาเนี่ยกูเนาะไม่ซู้รู้ยังล่ะกว่าเฮ้ก๋องมีนูตามีเนี่ยกว่านี่งาเนี่ยยีเลยจ้าได้มามานะมานะฮึอะห่าပြောล่ะบ่อาเช่ไม่ตีรอตะมักกูตะโคดิอะกั่วไม่ตีรอมีหรอมาแน่ทินยออ้าวแม่อ้าวแม่ลาๆจีดิเนี่ยมีนูมานะหมดบ่าบ่ยามานะมาเลยมาเน็ดดอเน็ดไปมานะดอบ่ฮู้ผู้ซายีนะผู้ซายีนะบ่าได้ผู้ซายีนะบ่ามาแลดิมาณีกินน้องอ่ะณีจี้อ่ะบ่อพ้อพ่นจองนี่ห่าวโหเฮ้กองเฮ้กองอะนี่คนจองน้องอีอ่ะปี้นะกว่าโหเนเนตะย้อถั่วๆๆบ่อ๋อพ่อแลดุๆบ่าเว้ยเฮ้แกๆๆตะย้อถั่วณีจี้อ่ะพ่อกูอพ้อตะย้อถั่วนี่แหละเฉิงนูอ่ะอเมวินน่ะอพ้อด้วยเอ้กว่าหงั่นเดรุงเนี่ยมาเลยยีเล่เป็นงามีนี่တော့မတွေ့လည်းကိုမီလေးเอ้အဲ့တော့ကျွန်တော်อ่ะအဖိုးပြန်တက်มาဆိုကျွန်တော်အခွက်ကိုရွှေ့ချလိုက်တာဘူးอ่ะဟာ
กลูล่ะกลูกลูกลูสินแล้วกว่าผู้สิ้นซื้อหรอกคุณตาซาอ่ะนี่ๆๆเนี่ยนี่กูอ่ะบ่รู้อ๋อไปกันซาแล้วชิ้นๆมาเลยมาอพู่ฉันก็เสียชื่อเอ๊ะโหนี่จริงๆเนี่ยฉันเนี่ยดิฉิตูผิดเลยอ่ะกูเอ้ยโหงาเทนอถิ่นตากว่าไดเมเมงาเราเล่มตั่วผู้ลูกงาอ้าวไม่ดีล่ะอ๋ออุตันละเนี่ยมีบ่าเราก็ตั่วบ่าเลยผู้เอ้ยอ่าไอ้งาจาบิถ้าสู้ยินเม้ในงานเนี่ยมายามีผู้ดิผิดตัวบิอ่าอพู่อะห่าอยู่ภิแล้วมาต่อมาผู้อ่ะไอ้โหดอ่ะกูอ่ะอพู่เนี่ยจนเนี่ยไกด์ดูมีผู้ดิผิดตัวบิเฮ้ไกด์ดูมีไกด์ดูมีผู้ผิดตัวบิใช่ได้อ่ะไกด์ดูอยู่มีเช่งเม้เฮ้เฮ้เฮ้กูว่าแล้วกูเรียกก็หลานดีป่ะโอเคว่าคาร์กูเรียกอะไรไม่ทำได้ชัดหลังขัดหลังแต่ไม่รู้เส้นทางเนี่ยใช่ไหมแต่ไม่รู้แล้วแต่ไม่ได้ช่วยอะไรไหมได้ช่วยได้ช่วยโอ้แต่จะจะเส้นทางเดียวเขาไปเองอ่ะพูดยังไงกูได้ตัวเดียวเลยเนี่ยก็เนี่ยก็เฮ้ยไม่ที่เปลี่ยนแล้วไม่เปลี่ยนเดียวเนาะของเราเส้นจ้าป่ะแต่ไม่เปลี่ยนละฉีดเนี่ยจะงานละฉีดเนี่ยโดนทีมันก็โอเคโอเคเนี่ยเนี่ยก็ใส่ชะนันเนาะพ่อพ่อจิคลื่นน่ะบ่ก่อนสึกกะฮะสึกกะมาป้อนี้ลูกบ่มาห่มมาห่มแฟกูพ่อเหรอมีเนี่ยบ่าลุลุแลลูกอ้อมแม่นี่อ่ะเมียง่ากูบ่าลุลุแลลูกเมียเนี่ยนี่อ่ะเลยลุงเหงผิดพี่รอขันษาได้ nucleon ตาไม่ရှိปูโกจินสาเตียไม่ရှိแต่มิ่งมาพ่อแหตะมี้อ่ะเลยขันษาได้ nucleon ตาได้ရှိတယ်โกจินสาเตียလည်းရှိပါတယ်อำเลဟင်โกจินสาเตียရှိတယ်มิ่งมาก็ล่ะตูเมียกိတ်สาได้มาเป้หลอจาซ้าဝင်ชุบတယ်มิ่งมาบ่าโกจินสาเตียရှိล่ะโกจินสาเตียရှိလို့ဝင်ชุบตาပေါ့ဖွားဖွားရဲ့ဖွားဖွားนี่แหละงาเมถั่วล่ะพ่อหมิ่นโลล่ะพ่อๆเนี่ยเอาสกาเปียวเนี่ยเมียตีตั้วโลอ่ะเหรอนี่ป้าๆพ่อโลซ้อมมาไม่เข้ากูไม่ตีอูเนาะเอออาจารย์โมโลพ่อๆเหมี่ยวเนี่ยไม่ไจ้ได้ปုံซันเนี่ยหลั่นฟอไลต้าพ่อๆเยเมมีลานี่มีโลออรู้ขึ้นมามาโลอมลีเบ้ขึ้นมาเลยเอออมลีโตดงามีเล็ดฉิเสียก้องได้จ้าฉิดตาฉิดตาโตดาพ่อฉิเสียก้องน่ะบ่พ่อมีเว้ยห่าอืมพ่อๆนี่เปียวแม่ตะมี้เนี่ยพ่อเนี่ยบ่ว่าตูดิสรุปตะมี้อ่ะพ่อพ่อบ่มาอเมยได้สิบ่บ่ว่าดูบ่ว่าดูส่วนนี้บ่าวงามีนี่มาโหยีซ่าสิเลยล่ะอืมยีซ่าหอบกูฉิดตุฉิดตุฮะฉิดตุซะน่ะบ่ดูบ่ดูบ่ดูแน่ดอกโอ๋เลยโหโหบ่ไอ้งาชนละพี่เนี่ยอ๋อโกโก้ต้านเยมีเนี่ยล่ะโอ้ตะเบ้ยพอตุ้มตะมีเนี่ยเลยซิงกูมาเนี่ยฉิดตุนี่ขึ้นละจ้ะอเมลีไม่ตีบ่าหูเอ๋ง่ามาတော့ญีโซสึกก็เลยเกาหลีก็ต้องหลุดตัวไปพี่จ๋อว่าแล้วเกาหลีก็ตะบายเนี่ยหลุดตาบ่าลูกแต่แล้วพ่อเนี่ยตะมีเนี่ยบัวดูเลยสึกไม่กောက်จริงเนาะกูเนี่ยตะอูอเปียนแลกูนี่จริงโอเคกูกောက်จริงกะนี่เนาะแต่ตินี่ง่าเอ๋ซิไม่เหมียวล่ะอ๋ออม่าเอ๋ดีก้องก้วยได้เฉยมาอลากาเป้เล่นเนี่ยย่าดาบลุ้งๆแท่ช่อနိုင်มาเลยอืมนี่ก็ช่อเราหุบกว่าพี่นี่ง่าแบกก็เลยญูนี่ไม่กล้าปอกปองปอกนี่ง่าเลยดีซิเนี่ยไปย่ามาบ่อม่าแล่นๆก็ตัวเนี่ยทําหน้าบ่าซ้อมเลยอะอยู่ตัวแหละอะละละอะละเนาะอ๋อเอ๊ะๆดาเดียวใส่ดิแหละซิดาเป้ซิเลยอะ900ซิหึเฮ้900ใส่ตําไม่ซ้อมเนี่ยนะ300ซิไม่อยากဟောအမရေအမတို့တထေးတွေကလေကက်စီကိုနဲတယ်နော်စစ်ချက်ကလည်းကန်းကိုကုန်းနေတာပဲအမေလေယူလိုက်တာတည်းစက်မှာဟဲ့မဆန်ရှိတယ်ဆိုပေမဲ့လည်းလေမကုန်တင်တာမကုန်ရအောင်စီစစ်ရတယ်ဟဲ့ဝေးဆိုတာမိုးဘွားနေလို့လို့ကြာလာချမ်းသာတရားမှမရှိဘူးတဲ့လားအဲ့လိုမျိုးစီစစ်နေရှိအောင်စီစစ်နိုင်မှာတထေးဖြစ်တာအော်အမစီစစ်နေရှိတာမဟုတ်ဘူးအမရေအမစီးပေါ်တာစီးပေါ်တာဟဲ့
你把斯卡掉了，他妈斯卡掉了嘞！谢谢谢谢，今晚我也没问你，你在上线，你在上线，你哪没了解呢？那把这媳妇扔掉了，你好好干嘛拿掉了呗嘞？哎，你妈，没问你没问你，不要不要不，我查到把铁棒上的媳妇来着，干够没？这些毛病拿来嘛，是不是不行？你妈嘞？我龙青都比较钱么漂亮办呢，那铁棒上我查的路人嘞，干什么来吧？我没，那空嘛的高粱，那内容包的，嘿。你把这个掉了嘞？你没有啊？拍了被掉了呀，毛虎！啊，拍了被掉了嘞！你不是个胖子，都吓你了！嘿，阿爹说的，你胖，阿爹说的，我不是胖子嘞！哎，你也得搞没弄？你没？没弄好嘞！阿爸，这块你又来胖，阿爸，那块你又来胖，你过来吧，这里。搞的你胖不了，真的。哎，干啥嘛？阿爸，真的，真的，我真好嘞。哎，我没弄好嘞，胖，胖，阿爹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 。三哥，三哥，快来！啊，狗啊！我今天做梦游，做梦。啊！三哥，三哥，快来！啊！妹妹，啊，俺没有叫你，俺爱你的，你要，真的。哎，我不想叫你，奶奶，三奶奶，不叫你了，是吧？救命！啊，俺我姑老帮咱牛奶棉花了，俺吃苦受了冻，走路俺妈没吃到。俺也打算我一人没吃，吃的嘞没吃到，俺吃的谁给？谁给伢的？俺吃的我，没人在打呗。没接住，我没得五人，到俺的爷爷打鬼背，打不。ยอมจะเปล่าอะไรอ่ะอันมันนี่ไม่ไรเองกวางอ่ะเอ๊ะกวางสุดเลยลูกอ่ะมูมูเนี่ยชอบเปล่านี่ล่ะป้าตั้มยี่ฮะไอ้ลูกมูมูยูเนี่ยชอบเปล่านี่สุดเลยแต่ใครจะป้าอุ้มพี่ไอ้เลยป้าล่ะไม่อะไรไม่ยังเนี่ยตอนนี้ทูบีด้าเลยตาเอ๋สีเนี่ยมาทูจางเนี่ยจานเนี่ยสุดดูเรื่องเขาเนี่ยมาเช็ดดีกว่าของมาบ่ไม่รู้ลูกยังพี่เนี่ยอะไรชอบกว่าอะไรดาราตมี่เอ๋แม่ๆอ่ะดิไอ้แม่งมาเนี่ยปัดตะลุสิบะลุมาตีไม่ขันไหนมุตมี่บาป่าละเลยสู้ยตะชักก็เนี่ยนะชักผิดกุมาบ่ตมี่เอ๋แม่แม่เจ้าเราเลี้ยงเยอะเนี่ยเราไม่รู้บ่แม่รู้เนี่ยกะดิโหลูอยู่เลี้ยงอยู่ตะไคร้เจ้าอยู่อยู่ผิดตัวล่ะเปียอะล่ะบ่ผิดตัวอ่ะย่อแม่หลูแม่มาอยู่อ่ะดิกูไม่รู้ดาราเปียยิงกันได้แม่งมาไม่รู้บ่哦，打扰大爷，没找大爷，后面嘛是养的哦。二叔来不要嘞，等明儿哦，妹妹不要，老我没看来，屋里啊，这妈没有把皮肉不要啊嘞，屋里是个人满江不露，得地不要嘞，嘿，得地嘛不要来木水呢，这妈没有，等于偏木呢，这样算没有多不要了。那个爷，我们不要了，那个爷，哦，避开来嘞，避开一边好点啦，行行，那不等我来接个猫呗，那个爷。二叔也没买来不要嘞，没买来不要，把设备累的没水呢。ကျွန်တော်ကလည်းအဲ့လူကိုသွားရှင်းမှာနော်။ဝေါ်ကြပါလေကွာခုက။နေပါအောင်တာရဲ့။နေပါအောင်ဆိုရင်မှန်တိုင်းပြော။မေမှန်တိုင်းပြောပါမယ်။ဟုတ်ပါတယ်။ကိုအောင်ကမေငယ်ချေဦးပါ။ရှင်။ခုနကတွေ့ခဲ့တဲ့အယက်သမားကြီးကမမေငယ်ချေဦး။ဟာအတော့တော်မှရွှဲပလဲစုတ်ပြက်ရုံချုံကျနေပြီးတော့妹妹你咋好？妹妹，真是要下楼，哎，路又没窄下了。哦，大妹耶，哦，光
လေအရှက်သမိုင်းမဟုတ်ပါဘူးတမီးရဲ့ဟိုကိုအောင်နဲ့မမေ့ကြမှာလေဟိုမင်းမာရဝင်ခလောက်ဆန်လိုက်လို့မမေတို့နှစ်ယောက်ကဝေးခဲ့ရတာမမေတို့နှစ်ယောက်ဝေးပြီးတော့နောက်ပိုင်းမှာကိုအောင်လေသူ့ရဲ့ဘဝအရှက်ခွက်တဲမှာနေလိုက်ပြီးတော့ဘဝကြီးဖြစ်စည်းလိုက်တယ်ဆိုပဲတမီးရဲ့ဟိုကိုအောင်လေအရှက်သမားဘဝရောက်သွားတာအဲ့ဒီအိတ်ဆန္ဒတန်းလာဆိုရင်မိမကြောင်တမီးရဲ့မမေရလဲဗျာသူမြောက်ဆွတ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 ်နေသူ့အဆုံငိုကလေးကခွက်ပုံးနေမှာပေါ့မဟုတ်ဘူးသားအားလုံးကအဲ့ဒီမိမကြောင့်ကိုအောင်ကိုမိလက်ထဲပါမှာဆိုလို့ကိုအောင်နဲ့ပတ်သက်ပြီးမဟုတ်ခောက်ကစားတယ်ရေးပြီးအမေကိုပို့တာလေအဲ့ဒါကြောင့်တားရဲ့ဖိုးနဲ့ဘွားအမေကိုတားရဲ့ဖေးနဲ့တင်းပေးစားခဲ့တာဒါဆိုမမေယောက်ျားယူတော့အဲ့ဒီဒေါ်ဆန္ဒတန်းလာအဲ့ဒီရက်သမားယူပါဖြစ်လို့မယူရဘူးဒါကတော့တမီးရဲ့သူကမမေကိုရုတ်မှာတော့မမေကလည်းသူ့နှစ်ယောက်ကိုယူလို့မရအောင်ပြန်ပြီးတော့လုတ်ခဲ့တာပေါ့ကိုအောင်အကြောင်းမဟုတ်ကောက်ကရေးထားတဲ့စာတွေကိုစေတနာရှင်တူဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့သူ့အိမ်ကိုမမေကပြန်ပြီးတော့ပို့ခဲ့တာပေါ့သမီးရဲ့ဩအမေတို့နှစ်ယောက်ကအကြံတူလို့ရန်သူတွေဖြစ်နေကြတာ ਓ ဟုတ်တယ်အမေဘဝရဲ့တူဒီသောနဲ့အကြီးမားဆုံးရန်သူပါအဲ့ဒီတန်တာဟိမ့်မဲမဲမမေဘဝရဲ့အကြီးဆုံးလက်မှတ်တည်ရန်သူကဆန္ဒတန်းလာပဲဟာရှက်ဖို့ကောင်းတာနေမေရောငါမေရောအပြိုင်လိုက်ခဲ့တဲ့သူကတိမ်မိုက်မှာပဲလို့တွတ်ထားတာဟာအဲ့လေဘဘွားတော့ပြောတော့အမေညကလင်းလူပဲဆိုတော့ငါမှတော့နင့်အဖေဖြစ်မလားငါအဖေဖြစ်မလားလို့တွေးနေဟာခုကြတော့လေဖို့တတညက်အစံချောင်းကျိုးကျေရွေးပြက်စုတ်ပြက်နေတဲ့အရသမိုင်းဖြစ်လိမ့်မယ်လို့လုံးဝမထင်တော့ဘူးအေးဟာမလည်းအမေပါစကကိုယ်တိုင်ပြောလို့ယုံရတာနှုတ်ဆိုငါလည်းယုံမှာမဟုတ်ဘူးအမေကိုအဲ့လိုလူမျိုးကြီးကိုကြိုက်ရပါမလားဆိုပြီးတေဝါတဲ့ငါပြောတော့ငါအားနာနေတာငါရောပဲလေအဲ့လူကြီးငငယ်ကဘယ်လိုပုံစံမျိုးလဲတော့မသိဘူးတမက်အခုတွေ့လိုက်ရပုံရကွာဒီရှိုးလိုက်အောင်အရင်စိတ်ပြက်စရာကောင်းတာပဲဟာလေအဲ့ဒီအမပုံစံကြီးကိုကြည့်ကြည့်လို့အရင်အံ့ရတာပဲကြီးတို့မရေးစားရသွားပြီနော်ဟာဘာဘာတူလို့ချစ်ပြီအမေရောင်းမေဝန်တော်ရယ်ခွာရည်ရမနီယောက်ကလည်းတခြားဘယ်မိမမှာချစ်ဖို့မစဉ်းစားနဲ့ရှင်းလဲနော်သူဆိုတော့တိကျတယ်ပြီးပွင့်တယ်ပွင့်ရမှာပဲဟဲ့ငါတို့ကပွင့်မယ်မျိုးမဟုတ်ဘူးငုံမျိုးအခုအခုဘာလို့ဖြစ်သွားတာလဲမြို့မင်းကငါအရင်စိတ်ဆင်းရဲစိတ်ဆင်းရဲလည်းမတက်နိုင်ဘူးလေမာရီတို့ပဲမောက်အောင်မိမမပေးစားနိုင်ဘူးဆိုအဲ့တော့မောင်ယောက်ျားရှင်မလို့ပေါ့မာရီတို့ပါလို့ကြလေကျေးဇူးပါပါလေကျေးဇူးပါပါလေမီးတို့ဒိတ်ရနေတယ်ဟာငါဒီမိမလေးဘတ်တာကိတ်နဲ့လွဲပြီးတော့နေရာတန်းပလာတာနဲ့ညားရမယ်ဟိမင်းလည်းရှင်လည်းတော့ living together နေရအောင်ဖေးမရဘူးညားတဲ့အင်ဂျင်နီဘမငါအမေရတော့လေအဲ့လူကြီးအရက်သမားဘွားရောက်လာတာနေမေကြောင်ဆိုပြီးနေမေမုံတို့တနာနေတာဟာငါမျိုးပဲလေတယောက်ကိုတယောက်အဖြစ်ရှာပြီးတော့မုန်းနေကြတာဟေးသူတို့တယောက်တယောက်ကိုတယောက်မုန်းနေလေနင်းနဲ့ငါနဲ့ကိစ္စလည်းဘယ်တော့မှစီပြေမှာမဟုတ်ဘူးနေကြီးငါတို့ခိုးပြရအောင်ပါနော်ဟာနေရလားအဲ့လိုခိုးပြရလို့ဒီမလုံးချင်ပါဘူးလို့ပြောလာလို့ဟာဟာအဲ့လိုမှခိုးမပြင်းအစ်မပြေဘူးဆိုရင်ဟုတ်တယ်တနည်းနည်းတော့ဖြစ်လာမှာဟမ်ငါပြောလာရင်အဲ့လိုမျိုးပဲဟာอย่าไปบาลงเลยล่ะแม่เอ๊ะซะซิไม่หนีไหนล่ะถ้าบลูนี่นี่บ่โหเนี่ยมาตั้วเนี่ยโหเนี่ยมาหนีแน่ลูกเนี่ยนะก็ไล่ตาเนี่ยอ๋อหนีมวยตาเนี่ยตาหมูงาหนีไปอะเพิ่นมุโลขัดนี่ล่ะบ่ไอ้นี่มายัดไปอ่ญ่อขัดนี่ล่ะติเด้
ားမလဲနဲ့လူရိုင်းမှာငါအဖေဘာမှဆောင်ပြောင်းနေစရာမလိုဘူးအော်မဟဲ့ဆန်နာလာမလေးငါဘသူ့အမဆောင်ပြောင်းနေရမဟုတ်ဘူးငါနဲ့ငါဖုန်းပြောင်းနေရအမွန်ကြီးဟဲ့ငါဆန်နာလာမလို့ပြောတဲ့ကောင်မနေကငါ့ကိုလေဆန်နာလာဆိုနေကမသာမဟဲ့မသာမဟဲ့ကြီးစမ်းအတူတူမိုင်းဆိုင်လိုက်တာမိုင်းဆိုင်လိုက်တာငါနဲ့ငါဖုန်းပြောင်းနေရမှာဆိုတော့ဟဲ့ဆန်နာဆိုလာမလို့ဘာလဲเนี่ยบดูอ่ะเด็กแบบพ่นค้านนี่ลุแล้วเก๊ๆตอดาโดดาโดบาละดิเนี่ยเราญูมะกันมูเอ๊ะๆเย่ไม่เหนียวตอดาบะลับหมดไปไหนแล้วมะมะนี่ไม่ไปไหนมาวูมาฟ้องเจ้าอ่ะมั้ยปิดฉินเลยสอยกดตะเปียอปอกกูกูเปลี่ยนไปค้านน่ะล่ะเฮ้นี่เป็นสัตว์กูเป็ดหลุนี่เมงาเปียวเนเรเดอเมงอ่ะแหละตะเปียปอกปิดฉินเลยสอยอเมงเอ็มมาไม่ได้แหละอแท้อ่ะวินเอ๊ะบาละวินอ่ะมาแหละงาพางาเลกองเลตะสุจิโรถั่วยัดเนราบาผิดตะเลยဟုတ်တယ်ငါလည်းဒီမှာရက်နေတာဘာဖြစ်လဲဘာဖြစ်ရမှာလဲအဖေညှော်ခံနေတာညှော်မိမှာဆိုလို့ပြောနေတာပေါ့အောင်မဟဲ့ဆန္ဒလာမရဲ့ငါအမေကအညော်မိအောင်စီဘူးအောင်မဟုတ်ဘူးဟဲ့ဟုတ်တယ်စီဘူးအောင်မဟုတ်ဒဲအိုးအဒီသမားရောင်ရောင်ဘိုင်ရောင်နဲ့လင့်ရင်ကြာပြစ်နေတာများဒဲအိုးလည်းတန်းနေတာပဲဟဲ့မိဆန္ဒနင်းနဲ့ဒဲအိုးပဲဟဲ့လူကြီးကိုစော်ကားတဲ့မိမဖဲ့အေးကိုစိတ်ဆင်းအောင်လုပ်တဲ့မိမနင်းမဒဲအိုးအစ်စ်နားလည်လားဟုတ်တယ်ဟုတ်တယ်ဦးလေးဦးလေးကစကားတင်မနေချမထောက်ခံနော်ဘာထောက်ခံလဲဟဲ့နင်းလေဒေအိုးပဲမာထူးလို့လေနင်းတို့အလို့ရဖြစ်ချင်လို့ဖြစ်ကိုကိုတန်းကိုထက်မပြောနဲ့လို့ငါပြောတယ်မလားဟုတ်တယ်ဟဲ့နင်းတို့တော့ဖြစ်ချင်တာဖြစ်ဒီလေးကိုတော့မကြည့်သေးဘူးထိမှာပဲအထိမခံရင်ဖိအိမ်ထဲဝင်လေမဝင်ဘူးမဝင်သမီးကတော့ပြောမှာပဲအမေလေးပြောလိုက်စမ်းပါဟဲ့တန်းလာဟဲ့နင်းဆိုတဲ့မိမလေးစပ်ပေါ်မှာမိမမဟုတ်ဘူးစန္နာလာမရဲ့ဟဲ့နင်တို့ကနေလို့ကစားနဲ့ရန်ပြလို့အားမြဲအပြင်ထွက်ပြီးဓမိန်ကျအောင်တတ်ကြငါတို့အထဲမပြောနဲ့နားလေလားအေးဘယ်ဖြစ်လို့လဲရန်ရင်ဖြစ်ပြီးတော့အတူကပထုကိုတတ်ချင်ဟမ်ငါ့ကိုပြောငါ့ကိုပြောဘာချောင်းနေလဲဘယ်လိုအတတ်ချင်တန်းရှိရဟဲ့ဝါကိစ္စကိုရှင်းရငါ့ကိုလည်းတိုင်ပေးလိုက်ငါအောင်လဲဆိုင်မင်းသားပဲဒီမှာကျန်ပွဲတွေရဲ့ငင်းကြရေဟိုရေတိတာမင်းရောတိရေတိငါလည်းမတိဟဲ့ငါတိတာရှက်ကြီးရှက်ကြီးကငါတဲ့ငါပဲတည်းရှိငါလည်းမလိုက်ဟာဘိုးပြောတဲ့တန်းဆိုရင်အဲ့ဒီရက်သမားကိုအောင်ဆိုလို့ကျင်းနေတယ်ဗျတိတ်ဟုတ်တာကငါမီးရဲ့အဖိုးကိုယ်တိုင်မှတ်မိနေတာအဲ့ဒီရက်သမားငါအောင်ဆိုတဲ့ကောင်ကမင်းမေစီမာရောကြီးလေးသမီးစီမာပါနှစ်ဖက်ခွတုတ်ပြီးညာစားခဲ့တဲ့ကောင်အေးမင်းအမေသူ့တော့ပါတော့မှဆိုလို့မင်းအဖေနဲ့မင်းအမေကိုအဖိုးကိုယ်တိုင်ပေးစားခဲ့တာဒါဆိုရင်တော့ဒေါ်တန်နာနဲ့အမေနဲ့တဲ့ဟိုတဲ့မခေါ်နိုင်မပြောနိုင်မုန်းနေကြတာအဓိကဒီလူကြီးကြောင့်ဟုတ်ဘူးမြည်လေနေခင်းကအဲ့ဒီအကောင်ကိုတွေ့ရောသူတို့ဘာမှမပြောပဲငြိမ်နေကြတာပြီးတော့အိမ်ထဲဝင်ပြေးကြတာအဲ့ဒါကိုကြည့်ရင်သူတို့ရဲ့ရင်ထဲမှာဒီအကောင်နဲ့ပတ်သက်တာဘာမှမရှိဘူးဆိုတာကျိန်းသိတယ်ဟွန်းအဲ့ဒါဆိုလို့ရှိရင်လည်းတယောက်နဲ့တယောက်မခေါ်မပြောနိုင်တော့ဘာလို့ခါခါတူတူမုန်းနေကြတာသူတို့ကကြောင်းနေတုန်းနဲ့ပြိုင်ဘက်တေးငါမြည်ရဲ့မင်းမေငငယ်ရကျောင်းကပြန်လာရင်အဲ့ဒီတန်နာဆိုတဲ့ကောင်မလေးကိုဘလို့ကြည့်မရတာတန်နာဆိုတဲ့ကောင်မလေးကသူ့တဲ့ဘလို့သာသွားတာပစ္စည်းဝယ်တာတော့မှပဲအဲ့ဒီတန်နာဆိုတဲ့ကောင်မလေးကင်နဲ့ပစ္စည်းတဲ့တံမိုးကြည့်တာကိုအဖို့ဝယ်ခိုင်းတာသူတို့ကအဲ့ဒီတော့ခိပြိုင်တာကွာဩအဲ့ဒါကြောင့်လည်းတယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့မရအောင်မုန်းနေကြတာဟုတ်တယ်မီးလေးကြီးအဲ့ဒါကိုရတာမနာလို့တဲ့မြစ်စရာစိတ်တွေပေါ့ဒါနဲ့ဘဘအိဆနာတန်းလာဆိုနာမည်ကိုခဏခဏကြားနေပြုတ်တန်းလာတမီမှမသိဘူးလားညီအမေကနာမည်အပြည့်စုံမပြောဘူးလေညီအမေကသူမြတ်ကိုချိုးခြင်းနှိမ်ညင်တဲ့စိတ်နဲ့စန္ဒာလလို့ပြောခဲ့တာအေးလေကိုတန်းလာတမီမှသိရောလဲမထူးပါဘူးအေးဘာဖြစ်လို့လဲအော်အဲ့တော့ဘဘလင်းညုံတုတ်နေ
ဒုသနာတော့ကြောက်တာပေါ့ဤဘိုးရဲ့အခုချိန်မှာဘိုးကရှော့သွားပြီလေအဲ့တော့ဘိုးကလူပြောပြီးတော့နေကြီးရဲ့ဘွားလည်းရောက်ချမ်းရှိတော့ဘူးအဲ့တော့သူလည်းအပြူပဲအဲ့တော့ဒုသနာတော့မဖြစ်ပါဘူးဘိုးရဲ့ဟာဝါဟာဝိဘွားဟာလို့ရပါလေတော်စမ်းပါကွာကိုမွေးတဲ့မြောက်တွေကကို့ပြန်ချောင်းနေလို့ငါမှဘာဝါမှမဟပါဘူးကြီးလေးနဲ့နီအောင်ဆိုတော့ငါဒီချောင်းကိုဝဲတာအခုတော့ငါဘွားမှာခြိပြလက်ပြနေပဲခြေနှက်နေရတယ်ကွာဟင်ဘိုးဘာသာကျင်လို့နှလုံးပြကျင်တာဘိုးဘာလို့လဲအသင်းနှလုံးလေးတွေကြီးလေးကအသင်းနှလုံးတော့ပြကျင်နေတာဘိုးကွာတော်သေးရောဟေးရောမင်းနဲ့ငါနဲ့ကိုင်းလူမီးဖို့ဖွဲ့ထားတာနော်အင်းမင်းတို့ရွေးချင်းတွေ့မနေတော့ပါငါတို့လည်းတွေ့အောင်လုပ်ပေးဦးကွာလုပ်ပေးရမှာပေါ့ဘဘွားရဲ့ဒါမဲ့ဘလို့အစီအစဉ်ဆွဲရမလဲဆိုတော့လာပြီနဲ့ပုံမီတိုင်မြင်လိုက်အောင်မယ်နော်ဟင်ကောင်းနေကောင်းနေစေချာနေကြီးနဲ့တိုင်မြင်ပြီးတာနဲ့အဖိုးတို့နှစ်ယောက်တွေ့လို့ရအောင်ညစီနေပေးမယ်မီလေးရဆုခေါ်ဘဘွားမလိုက်ချင်ဘူးလို့ပြောဒါမှရုပ်တရှိမှာပုံကလေးနော် yesဘာနဲ့တော့ခတ်တော့တာပဲတက်ကလည်းကြီးပြီဆိုတော့တော့နာဒီကြောတင်ဖြစ်ပြီပေါ့ဟမ်ကျမ်းမာရတယ်မလိုက်စားခြင်းဘူးတည့်ရတည့်ရဒီကိုရီးယားကားနေနဲ့ပဲအိမ်ထဲမှာအချိန်ကုန်နေရဖြစ်မှာပေါ့ဖွားရဲ့မနေ့ကလည်းမနေ့တော့ဟဲ့ကောင်ငါနားတော့မင်းလူရမစည်းနဲ့ဖန်ကျက်မေးရတမျိုးသားတမျိုးနဲ့တန်းလာဆိုတဲ့ကောင်မင်းတို့တာမီးအပြည့်ပြောဖို့မွေးလာလို့ဖြစ်နေဟောအပြည့်တင်တာမဟုတ်ပါဘူးဖွားရဲ့ဘွားမီးလေးကတက်ရှိရှိနေလိမ့်ကျင်လို့ပါဘွားဘွားလူချင်းကမလို့ချင်ဘူးဆိုရင်လေအနေတိုင်းသမီးနဲ့လမ်းထောက်လျှောက်ပါလားမလျှောက်ချင်ပါဘူးကွာဟုတ်ရဲ့လမ်းလေးပါလေးလျှောက်တော့ဟိုလေကောင်းနေတဲ့ရတာကိုဟုတ်တယ်ဖေအိမ်မှာနေပြီးညှို့ခံနေမဲ့စားသားနဲ့အတူမင်းဆော့ဆော့လမ်းလျှောက်တတ်တော့လေကောင်းနေတဲ့ရပြီဖေချမ်းပါပြီတော့ပိုကောင်းတာတော့တော်တန်းအဲ့ဒီအညော့ကိစ္စထည့်မပြောနဲ့လျှောက်ဆိုရင်လျှောက်အမေရလေဖို့တော့ပြညော်ခံနေလို့ပြောတာကိုဟိုမှာဖို့စိတ်ဆိုးသွားပြီဒုက္ခပဲစိုးပါစေဝရန်တာမှာငုတ်တုံမိပြီးညော်ခံနေမဲ့စားလမ်းလျှောက်ထွက်တာပိုကောင်းတာပေါ့လူကြီးတွေเนี่ยပြောမပြောချင်ကိုယ့်အတွက်ပြောလို့ပြောမှမသိဟဲ့ငါ့အတွက်ပြောရဲဆိုရအောင်ငါ့ရဲ့ကျမ်းမာကြီးကဒီလောက်တောင်ပဲခြုံရွံ့သွားသလားအေးအမေရကျမ်းမာကြီးခြုံရင်မစိတ်ကူမှာလားကြိုတင်ကာကွယ်တယ်ဆိုတာဖြစ်မကူတာထက်စားလို့ရှိရင်ပိုကောင်းတာပေါ့အမေရဲ့အခုအမေကျမ်းမကြီးဘာမှမဖြစ်ခင်မှာအမေကျမ်းမကြီးလိုက်စားပါအမေလေဟုတ်ပါပြီဟုတ်ပါပြီကဲငါနီးနေငါလည်းလမ်းလျှောက်တယ်ပဲဆိုပါတော့ငါဖယားပဲချိန်သွားရှိကူမလဲဩဖွားလေလမ်းမလျှောက်ခင်ဖယားရင်တက်လေရတယ်ဒါမှမဟုတ်လေလမ်းလျှောက်ပြီးတော့မှဖယားကပူလေဖြစ်တဲ့ဖွားတဘောဖွားတဘောအေးလေစမ်းပြီးလှုပ်ကြည့်ရတာဒါမှမဟုတ်ခုတော့ငါပြောထားမယ်နော်ငါစိတ်မပိုင်အိမ်ကိုချက်ချင်းပြန်မှာပါရတယ်ပါရတယ်ပြရတာဆိုတော့တော့ကတည်းကလူနဲ့ပြောနေတော့ဟုတ်တယ်ဘုရားလက်ချက်ဝင်ဖြစ်ပြီးတော့ခွက်တည်းများလာတယ်ဒီဟာအဲ့ဒါမြေပွားရဲ့ဖေမြေဘုံမကောင်းလို့ပေါ့ဘာခွာရဲ့အဖေငါဘုံမကောင်းမနေရဘူးလို့တည်ရဩငါလည်းငါဘိုးပြောလို့တည်တာပေါ့ဟာဟိုငါဘိုးကငွေတော့ရန်စင်းရတယ်လေ
ခုနှစ်တန်းလောက်ပဲကြောင်းနေဘူးလို့ပြောတယ်ဟာအဲ့ဒါနဲ့သူ့အမေနေမကောင်းတော့ဟာနေဘူးရဲ့ကုံဒီမှာလုံဝင်လောက်တာလေဟာအဲ့ဒီမှာနေဘွားတတိသမီးနဲ့တွေ့ပြီတခါလေးမြေမြညို့ချက်သွားကြတာတော့ပါပြီတော့ပါပြီအဲ့ဆိုငါအဖွာနဲ့နေအဖိုးချစ်နေတာကိုငါရဲ့အဘိုးကခွဲခဲ့တာပေါ့အာတေးကြတာပေါ့ခွဲခဲ့တာမှာယူတန်းခွဲခဲ့တာမဟုတ်ဘူးတော့လူသမားတွေအများကြီးရရှိမှာပါရပြီးတော့မောထုတ်ခဲ့တာလေအဲပြီးတော့ဟိုမိမထမိန်သားကိုခိုးစားခြင်းနဲ့ကောင်းလို့ပြောပြီးနေဘွားရဲ့ထမိန်ကိုပေးခန်းစည်းလို့တနေ့သုံးကရှစ်ခိုးဆိုပြီးတော့မောထုတ်ခဲ့တာဟာဘူးလည်းရွဆက်လိုက်တာနော်ဝေကိုမောက်တာနေမှာပါဟာအဲ့နဲ့ဘွားဘူးကလည်းသူအခုလိုမျိုးစော်ကားခံရတာလေဟာပတ်သက်မရှိလို့ဆိုပြီးတော့ပတ်သက်ကိုကြုံယုံပြီးတော့ရှားခဲ့တာလေဟိုပြီးတော့နေဘွားရဲ့ထမင်းကိုလည်းတကယ်ကိုခန်းစည်းလုပ်ခဲ့တာနော်တကယ်ကြီးလားတကယ်ဘောဟာငါဘောကသူစိတ်တက်ကြစရာကြီးနဲ့ကြုံတိုင်းဖျောက်တန်းလာမင်းငမွဲဖြစ်နေသေးရတော့မိမတရားရဲ့ထမင်းကိုမိနေတိုင်းရှစ်ခိုးနေရမှာပဲဆိုပြီးကို့ကိုအားတင်းခဲ့ရမဘွားနဲ့ရတဲ့ချိန်ကြတော့မှအဲ့ဒီတမျိုးရေးတဲ့ကိုပြောခဲ့တာ။ဟိဘွားရဲ့ဟာဘွားနဲ့နေဘူးနဲ့ငယ်ချစ်တွေဖြစ်ပေမဲ့လည်းငါမိနဲ့နေမိနဲ့မှမထည့်တာရဲ့ဘယ်လိုလုပ်ပြန်ပေါင်းထုတ်လို့ရအောင်ပါလဲ။နေတဲ့ကနေတော့ဘာထုတ်လို့လဲ။အခုလိုမျိုးပဲခိုးပြီးတော့ချိန်တွေနေရတာပဲမဟုတ်ဘူးလား။ဟိုဖြစ်နိုင်လေ။ဟိုငါနေကိုဘာခရီးကိုခုပြည့်စင်တာဟဲ့မလုပ်ပါနဲ့အဲ့လိုရောမလုပ်ပါနဲ့ငါ့နောက်ခုပြည့်ရပဲထောင်းဟိုလည်းဘာတွက်ကူညီမှာလဲပြီးတော့ငါမင်းမင်းနဲ့လည်းဖိုင်လာပြီဟာအဲ့ဆိုတော့နေရောဟိုးနဲ့ဘွားလိုပဲဝင်းနေကြအောင်ပါဟောအဲ့လိုလည်းမဟုတ်ဘူးလေငါတို့အမေနဲ့ကိုအရင်ဆုံးအဆင်ပြေအောင်လုပ်မယ်သူတို့နောက်အဆင်ပြေသွားပြီဆိုရင်ငါတို့လည်းအော်တိုမက်တစ်အိုကေပါမှာသူတို့နောက်အဆင်ပြေမှာဟာလားကျောင်းနဲ့ကြောက်ကိုမိတ်ဆွေဖွဲ့ခိုင်းတာမဖြစ်နိုင်ဘူးမေဟာဒီကြီးဟိုငယ်ငါရဲ့ကိုယ့်ရဲ့ဘွားရဲ့အခုလိုမျိုးလေဟိုလွန်းလွန်းလပ်ခိုးထုတ်ကိုရအောင်ဟာတို့တော့ခိုးပြီးအောင်ဟာမလုပ်ပါနဲ့မလုပ်ပါနဲ့တော့ကြာနေလို့ရှိရင်လေအဖိုးနဲ့ဘွားမြေနဲ့ပေါင်းပြီးတော့ခိုးပြေးပါဆိုပြီးကြားလို့မကောင်းဖြစ်နေပါအောင်မလုပ်ပါနဲ့ဟဲ့ဟိုဖိုးနဲ့ဘွားလည်းမလာသေးဘူးဟောတတ်ရှာကြည့်ရနော်နာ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 စကားတွေ့ပြီနော်ဟုတ်တယ်ဟာငါဖုန်းလို့သွားပါလို့ပြောတာဘယ်ဖုန်းကလည်းတော့တော်သွားတာပဲရှိတယ်တဲ့ငါမပြောတော့ဆိုပြီးယူမသွားဘူးဖုန်းလို့သွားတယ်ငါတကယ်လမ်းဆောက်လို့ရတယ်သေးရဲ့ဟာကဲပါဟဲ့နင်ကလည်းဖြစ်တော့လည်းမိမကြီးကြတယ်ပဲဆက်ဆက်နော်ဟာကူလေးကကျွန်တော်ဖေရွယ်ဖြစ်နေတော့ကျွန်တော်ဘလို့ဆုံးမစကားပြောရမှန်းတော့မသိတော့ဘူးဗျာစကံမူကြီးဆုံးမစကားပြောခြင်းနဲ့ဆိုရင်တော့ဟိုရင်ကျင်းမှုရှိတဲ့ကောင်းသူလားဆုံးမလိုက်တော့ဘယ်နဲ့ဗျာလူကြီးကိုယူသေးရမှကဲချရမှမသိစော့စော့ကောက်ကောက်
ဒါတော့တက်ကွာလို့ကကျွန်တော်စော်ကားမပေါ့စကန်ဘူးရေနောက်လိုက်တော့ဟုတ်ပါဗျာမင်းကလူကြီးကိုနောက်စီရတာနောက်ကြမဟုတ်ဘူးဆိုတာသိပါတယ်စကန်ဘူးရေဒါပေမဲ့ဒီဘိုင်းတွေတွေကရီလေးကိုတန်းနေဖြစ်နေတော့ကျွန်တော်စားချင်နောက်ချင်သိပေါ်လာလို့ပါဟဲ့ဟောငါတို့ကငါတို့ရီလေးဖြစ်ဖြစ်ကိုကိုတန်းဖြစ်ဖြစ်မင်းတို့နဲ့ဘာဆိုင်တယ်လဲဟင်ငါတို့မှအဲ့လိုချိန်တွေ့ဖို့ဘာလို့ကြိုးစားခဲ့ရလဲဆိုတော့မင်းတို့သိလားသိတယ်ဗေးသိတယ်သိတယ်ဒီမိမကြီးနဲ့ချင်းပြီးရီလုတ်တက်ပြီးတော့ပေါ့အမီကိုတပတ်လိုက်ပြီးထွက်သွားတာကိုကသိသွားပြီကိုသိတယ်ဘာအာမန်နေငါပြီးဘယ်လိုလုပ်လိုက်တာလဲဒီကိစ္စလေးနေဖြင့်မြူဆွေလုဖြစ်ရတဲ့ကိစ္စဟဲ့ကိုကိုသားမြူဆွေလုဖြစ်ရငါတငယ်နဲ့စားလာငါကိုတိုင်ကိုကပါတာအမေနေမင်းကနေကြရနော်ငါနားမကန်နေဘူးကဲတော်ကြပါတော့ခင်ဗျားတို့ဒီကိုခေါ်တယ်ဆိုတာစကားများရံပြစ်ဖို့ခေါ်တာမဟုတ်ဘူးခင်ဗျားတို့မိသားစုတွေဘယ်လိုပြဿနာမျိုးတွေတက်ခဲ့တယ်ဆိုတော့အတိပေးချင်လို့ကျွန်တော်လမ်းခေါ်လိုက်တာအမေနော်သမီးကိုပြောတော့လမ်းလျှောက်ထွက်ချင်ဘူးတဲ့လမ်းလျှောက်ထွက်လို့ရှိရင်လည်းငါဖျားပယ်ချင်ရှ िख ိုးရမှာလေတဲ့သမီးလုတဲ့လူကလည်းဇက်ပို့တော်လိုက်တာအဖွားတဲ့လမ်းမလျှောက်ခင်ဖျားအရင်တက်ချင်တဲ့တဲ့လမ်းလျှောက်ကပြန်ကြမှာဖျားဝင်ဖူးချင်ဖူးတဲ့အဖွားသဘောပါတဲ့အခုကြတော့ဟမ်ခင်ဗျားမရောက်ပဲနဲ့ရဲစခန်းကိုရောက်နေရပါလားခင်ဗျားကကျွန်တော်တော်တော်လို့ပြောနေတယ်ဗျာခင်ဗျားတို့ပုံစံမျိုးတခါမှကျွန်တော်မတွေ့ဘူးအမေတွေ့လားအမေကြောင့်သမီးတို့ပြောခံနေရပြီနောက်ဆိုရင်အမေအပြင်ထွက်မှမပြောနဲ့ဝယ်နာတာမထွက်ရဘူးမိမာကိုညီကမအေးလားငါကမအေးလားငါပြောတယ်ကျွန်တော်ခင်ဗျားတို့စက်ပြီးစကားများရံဖြစ်နေဦးမယ်ဆိုရင်တော့ကိုယ့်ဝင်ကိုပြန်ပြီးဖြစ်ကြရဟုတ်ပြီလားတခါမှူးခင်ဗျာဟိုကျုပ်တခုလောက်တော့ဘုံကြီးတောင်းနေတယ်ဗျာပြောပါဦးကျုပ်နဲ့ရည်လေးနဲ့အရေးကြီးတဲ့စကားပြောချင်လို့အဲ့တို့နဲ့ရောက်ဘူးဝင်မနှောက်ရှက်ဘူးစကမူကြီးတားပြီလို့ရမှာခင်ဗျာဟုတ်ကဲ့မိုင်းတို့နှစ်ယောက်ဘာတခုံးမှဝင်ပြောဖို့အတွက်ကျွန်တော်တောင်းပန်ပါတယ်ဟုတ်ကဲ့ဥပြောပါရီလေးရှင်ကိုလုံးဝအိမ်မပြန်တော့တကယ်ပြောတာတကယ်ပြောတာကိုကိုတို့အသိပဲဆိုတာကိုလောကကြီးမှာနေဘူးအိမ်သိနေတော့ပြန်နေဘူးအဲ့တော့ကြာရှိနေတဲ့အချိန်လေးမှာရီလေးနဲ့ကိုနဲ့ဘဝကိုလက်တွဲပြီးရင်ဆိုင်လိုက်ချင်တယ်ရီလေးကိုကိုတန်းရေကိုကိုတန်းနဲ့ဆိုလို့ရှိရင်ရီရရလေဒီကိုတဲ့ဦးပြမနေရနေရပျော်တယ်အောက်မလေးကြီးတဲ့ဦးပြမမနေရပါဘူးခင်ဗျာမိလေးတွဲဆိုတော့ကိုကိုတန်းဘာမှသိရတယ်ဘူးအများကြီးရှိတယ်လုံးချင်းတဲ့ဒလုံးတော့ဝဲလို့ရတာပေါ့ဒါဆိုโอเคပေါ့ဟိုစကားမွေးခင်ဗျာကိုကျွန်တော်တို့နှစ်ယောက်လက်ထပ်မယ်ဆိုလို့ရှိရင်ဘယ်သူမှတောင်းခွင့်မရှိဘူးဟုတ်လားကိုနဲ့အန်တီမှာကမန်ပိုင်ရလည်းမရှိဘူးနှစ်လူစလုံးကလည်းသဘောတူတယ်ဆိုရင်တော့ဘသူမှတားလို့မရဘူးကျေလူတည်ပါတယ်စကားမူကြီးဟဲ့ညီတို့ညီအောင်စလုံးကြားတယ်နော်တားဖို့လုံးဝစိတ်မကူညီလေးတို့ရေဂျာဖိုးဖိုးနဲ့ဖွားဖွားတော့လေတူနှစ်ကိုလုံးရင်းတိုက်ခန်းလေးမှာနေဖို့တို့ရေလာဘောင်းပါလေအမေအမေအမေနနာဟုတ်ဟုတ်ဟုတ်လည်းပြန်ပြရအောင်။နောက်ဆုံးဖြစ်ရင်ဒီပေါ်ဟုတ်လား။ဟဲ့မင်းနေကြီး။လာ။ဒီကိစ္စလေးမိကြောင့်ဖြစ်လာ။ဒီကိုအင်ရောက်ပါရှင်းမယ်။လာပြန်မယ်။လာဒီဒီကိစ္စမှာဒီကပြန်ဆက်လေ။ကဲခင်ဗျားတို့ပြန်ညှာသေးဘူးလား။ Yes ခင်ဗျာ။ကျွန်တော်ဆက်ပြီးစကားပြန်ပြန်ဖြစ်နေဦးမယ်ဆိုရင်ကိုတရားနောက်ချက်ဘူးနဲ့ကျွန်တော်ရေးပြီးပါတယ်။ကဲမင်းနေကြီးငါပြောနေလေ။လာလို့ငါပြောနေပြန်မယ်။ဒါပေမဲ့မရတော့ဒီမှာထုတ်လို့မှမရဘူးလား။ဟဲ့ထင်မလိုက်လေ။ဘူရာစင်ပြေသွားပြီ။ဟာစင်ပြေတာ။ထွန်းလာပြီ။ငါမှသွေးလို့ရှိတယ်ဆိုရင်နင်သိတယ်နော်။ချစ်ချက်တတိထား။နင်လည်းနင့်ဖို့လဲဆိုငါချင်လို့လား။ဖွားဖွားလန်းစင်လိုက်ဘာဖြစ်မှာလဲ။ဘာဖြစ်မှာလဲဆိုရင်ငါနှလုံးရက်ပြီးသေသွားနိုင်မယ်ဟဲ့။အဲ့တော့မိနေကြီးအစားတသက်လက်သက်မဖြစ်ချင်ဘူးဆိုရင်ငါပြောတဲ့အတိုင်းနေ
ငါစီကံတိုင်းလိုက်နာဒါပဲစီကံအမေရဲ့စီကံဘာလေးလဲဗျာငါစီကံကတခုပဲရှိတယ်အဲ့ဒါကတော့ဟိုဘက်အိမ်နဲ့လုံးဝမပတ်သက်ဘူးပဲဟာအဲ့တက်ပြားဟောင်းရလေအဲ့ကြောင်းထားလို့မဆုံးနိုင်မဆုံးနိုင်ဘူးဟေးမဆုံးနိုင်ဘူးအဲ့ဒီမိမောင်မုန်းတဲ့အမုန်းတွေကဘယ်တော့မှမပြီးဆုံးနိုင်တဲ့အမုန်းတွေရဲရဲရှင်အမိနေတဲ့ခေါ်ရတော့ပါတော့ဒီနေ့အဲ့ဒီအိမ်ဘက်ကိုရောင်တော့ရေဆန်းခုံးကြည့်လို့စိတ်ကူးနေတာဘိုးအရောညောမိသွားပြီငါပဲညောမိလို့ကျန်တော့တယ်မင်းလေးတို့အမေနှစ်ယောက်ကြောင့်ကိုတော်တော်ခက်နေတယ်။ဖွားဖွားတို့ကိုခွဲလို့မရတော့မင်းလေးတို့ကိုသူကစိတ်ကြိုက်ကျိုးဆွဲဖို့လုပ်နေကြတာ။ဟုတ်ဒါတော့မှကျွန်တော်နဲ့နေချင်နေတမီးကြီးစားရယ်ဆိုတော့သူတို့မတည်သေးလို့နော်။ဟုတ်တယ်။တိများတိလို့ရတာလေ။အဲ့အောင်ကျော်တိန်လင်းဆန်းနဲ့ချက်ချင်းတော့ပြီးသွားမလားမသိဘူး။အေးပေါ့။ဒီတိုင်းထားလို့တော့မဖြစ်တော့။ဒင်းတို့ပညာပေးမှဖြစ်တော့။ဒါပေါ့ဟိုးငငယ်ကျောင်းသူဘွားတွေကအရင်မရဖတ်မရရှင်ပြန်ပြီးတော့အမုန်းပွားလာခဲ့ကြတာဟုတ်တယ်မင်းလေးကြီးညီတို့အမေကလေပြန်စရာမဟုတ်ဒီအရက်သမားကိုနှစ်ယောက်ပြန်ကြိုက်ကြတယ်လေပြန်ကြိုက်ပြီးတယောက်မျက်နှာတယောက်ကြည့်မရအောင်ကိုအမုန်းတွေပွားနေကြတာကြည်စမ်းမင်းကလေးတွေဖြစ်ပြီးအချက်ကိုရှိကြတာမဟုတ်အော်ကွာဒါလည်းတယောက်ကကြိုက်လို့နောက်တယောက်ကလိုက်ကြိုက်တာပါတကယ်တော့ဘာမှမဟုတ်ပါဘူးရီးလေးလည်းမြင်သားပဲမေမေအဲ့လိုမျိုးစိတ်ထန်တန်းတာရှောက်လုံနေမယ်ဆိုရင်တမင်းတို့ညောင်လုံးတကယ်ဝေးသွားရလိမ့်မယ်ခွာအဲ့နေမမိုက်တာပါနေကြီးဟာအဖိုးတို့ဖွားတို့တတ်တိရှိလိုက်ပြီးရောငါတတ်တိမရှိရမှာမဟုတ်တာလို့အဲ့လိုလုံးလိုက်ရင်မေမေတယောက်တည်းဖြစ်သွားမှာပေါ့မေမေကိုတယောက်တည်းတော့မထားခဲ့နိုင်ပါဘူးအေးအဲ့ငါမြစ်စိတ်တက်ကလေးကမှန်တယ်ဒီစိတ်တက်ကလေးကိုဘယ်တော့မှမပြောက်ပြက်စင်းနေဖွားဖွားတောင်မှကိုကိုတန်းလာနေမိဖို့နှင်း90ကျော်စောင့်ရတာမင်းလေးဟာအဲ့ဒါကျွန်တော်တို့ရောနှစ်ပေါင်း90လောက်စောင့်အောင်ပါလားဟိုကျွန်တော်တို့ကနေအဖိုးတို့ဖွားတို့လိုပဲဟိုအင်္ဂလိပ်တလုံးနဲ့မှကိုချစ်တဲ့သူနဲ့နှစ်ယောက်နဲ့တူတူနေချင်တာနေရမှာပါကွာသူတို့ရဲ့အမုန်းတွေကအခြေမြင့်မရှိဘူးဆိုတာကိုသူတို့သိအောင်အရင်လုပ်ရမယ်အေးအဲ့ဒါသူတို့သိသွားပြီဆိုရင်မင်းတို့ကြီးမဝေးတော့ဘူးပေါ့ကွာအဲ့လိုတရားဘသူကပြောပေးမှလဲဘူးဘူးရဲ့တပည့်တော်သားပြောလို့လဲနားထောင်ပေးမှမှာမဟုတ်တာပြောဘူးဘွားတို့လည်းပြောလို့ရတယ်မဟုတ်ပါနဲ့ဘာမှပူမနေနဲ့ဖူဖူမှအကျန်ရှိတယ်မလေးရှင်းအကျန်ကျမတို့လည်းသိအောင်ပြောဦးလေအေးသူတို့နှစ်ယောက်အပြိုင်ပိုးခဲ့တယ်အရက်သမားငအောင်အထုံးချတော်အောင်နောက်နေမှာတော့ဘာမင်းလို့လဲမင်းရောလားမကြောက်ခဏပဲပြန်လာမှာပါပြီးတော့လူအဲ့လူကြောင်မနေ့ပြန်တော့ခီးသွားပြီမိနေကြီးငါမတော်ဘူးဆိုမတော်နဲ့တော့ဗောပြောတော့ပြန်စီကဲတခုလေတဲ့ဟိုဘက်ငါလူနေမပတ်တတ်ရပြီဆိုသူတို့ခြံထဲမှာနေအိမ်ထဲမှာနေရမယ်ဆိုလမ်းတွေ့နေမှာမျက်စောင်းထိုးရမယ်ပြန်သွားရင်လည်းခွင့်တောင်းရမယ်အခုကတစ်ခုပြီးတစ်ခုစီကန်းနေပွားပွားလာရငါကညီမေလေးပြန်သွားချင်ငါကခွင့်တောင်းရမှာပေါ့မိနေကြီးဒီအိမ်မှာညီနဲ့ငါနှစ်ယောက်တည်းပဲရှိတော့တာနော်ငါဒေါသမထွက်ချင်သိလားဟွန်းမင်းရလားဒီဖုန်းလေးတော့ယူတာဘာဖြစ်မှမို့လို့လဲဘလောက်ကလည်းကြာမှာမဟုတ်ပဲနဲ့ခဏပဲဥစ္စာတွေ့ဖက်မရှိရဲချုပ်ချက်ငါနဲ့ကိုချုပ်ချက်တာမဟုတ်ဘူးငါမသွားခိုင်းဘူးဆိုတာကိစ္စရှိလို့အဲ့လိုမိမိကိစ္စလို့ပြီးရင်သွားလို့ရပြီဟွန်းရတယ်ငါကိစ္စပြီးလို့ရှိရင်နေသွားငါခွင့်ပြုမယ်နော်ဟုတ်ကဲ့အဲ့ဆိုပြောမမေးကိစ္စအခုပြအခုချက်ချင်းလုပ်ပေးမယ်ဩအဲ့ဒီကိစ္စချက်ချင်းလုပ်လို့ရတဲ့ကိစ္စမှမဟုတ်တာညီလုပ်ရမှာကအောင်ကျော်သိန်းလင်းဆန်းလာလို့ရှိရင်ချစ်ချစ်ခင်ခင်ရင်းရင်းနီးနီးပြောဆိုဆက်ဆက်ရမယ်အဲ့ဒါပဲသိန်းလင်းဆန်းဟာအောင်ကျော်သိန်းလင်းဆန်းကမမေတန်ငယ်ကျအဲ့ဒီနော်ရဲ့သားမလားအေးဟုတ်တယ်လေဟုတ်တယ်ဟာယူနေစကားမပြောချင်ပါဘူးပုံစံကပငယ်နာမစင်လို့ကျမပြည့်တယ်လို့လုံးနဲ့ဟာမိနေကြီးရဲ့ तू ကတငယ်နာမစင်တာမဟုတ်ဘူး तू ကခလေးဆန်တာကျမပြည့်တာလည်းမဟုတ် तू ကပျော်ပျော်ကြီးနေတတ်တာလေစကားပြောချင်ပါဘူးမေကဘယ်နဲ့ तू ကဒီမှာဘာလာလုပ်မှာလဲညီနဲ့ तू နေရာချပြီးတော့ငါအိမ်ကိုခေါ်လိုက်တာဟာမင်းတော့အယူမယူဘူးနော်အမေဘာရှောင်းလို့နေရလဲ
ငါရှောင်းလို့နေလာမဟုတ်ဘူးညဟိုဖက်အင်းရအကောင်နဲ့စင်ကာပူမှာကြောင်းတက်ပြီးတော့ရင်းနေလာတာဒီအဲ့တော့ညီနဲ့သူနဲ့နှိဆက်သွားမှာဆိုလို့ငါအခုလိုကိစ္စမျိုးစဉ်းစားလိုက်ရတာဟောပြောရင်ဆိုရင်အောင်ကျော်သိန်းလင်းဆန်းတော့လာပြီMorning mommy. Morning morning. Morning baby. အန်တီတို့သားမင်းယောက်ကသားလာမှာမလို့အပြင်မှာထွက်ဆောင်နေကြတာသားရဲ့ Oh so sorry mommy. အောင်ကျော်သိန်းလင်းဆန်းအနူးညွတ်တောင်းပန်ပါတယ်။အခုတော့တန်းတော့ကြတယ်ဆိုတာဟိုအတော့မကြတဲ့မိုးကြောင့်။မိုးကြောင့်ငါ့ဘာဆိုင်လို့လဲသားရဲ့မိုးမမရွာလား။ဟာသိတ်ဆိုင်တာဗော mommy ရဲ့သိတ်ဆိုင်တာဗော။အခုမြောင်မယ်ဟိုးရင်တော့အညိုးနဲ့ရွာခဲ့တဲ့မိုးကြောင့်မြောင်းနေရေရှန်လမ်းနေပြက်အဲရိုက်နေကိုရှောင်ရင်ကားတွေတိုက်အဲလမ်းမှာကားတိုက်မှုဖြစ်တာဝင်ကြည့်လို့တန်းထောက်ကြတာဟာတော်တယ်တော်တယ်အောင်ကျော်သိန်းလေးဆက်တော်တယ်တော်လေစကားပြောရင်ကပောက်တီကပောက်ချာနိုင်နေဆိုပေမဲ့လေတကယ်လည်းရှင်းပြလိုက်တော့လေမှန်သားမင်းမှန်ပါမမီးရဲ့မှန်ပါပေါ့တကယ်တော့လောကကြီးမှာအရာအလုံးဟာတစ်ခုနဲ့တစ်ခုမိကိုပတ်သက်ဆက်သွယ်နေပါတယ်အဲတကယ်တော့တစ်ခုနဲ့တစ်ခုမဆိုင်ပါဘူးမပတ်သက်ပါဘူးဆိုတာမရှိပါဘူးအခုမှကြည့်လေဘေဘီရဲ့ယင်ဘက်နဲ့တသားရဲ့ယင်ဘက်ကအဝေးပဲလေဒါပေမဲ့မမီးနဲ့ပတ်သက်ပြီးတော့တသားရဲ့ယင်ဘက်နဲ့ဘေဘီရဲ့အဲယင်ဘက်ရင်ဘတ်ကိုရင်ဘတ်ချင်းချက်ပင်ထိုးရတော့အော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကဲတားရင်တားစားဖို့အတွက်အနီတစ်ခုခုသွားစစ်စင်လိုက်ဦးမယ်နော်တမီးနဲ့စကားအေးဆေးပြောနော်မိနေကြီးကောင်းကောင်းမွန်ဆက်ဆံလားဘေဘီကိုကြည့်ရတာဒီသိမ့်မလားကောင်းချောင်းသိလက်ဆန်းဘာလို့ပြောရမလဲဘေဘီပြောကောင်းချောင်းသိလက်ဆန်းสวนกบเซฟเฟ่ชิมเดนละตะๆไปมาไปมาฮะฮะฮะโอ้ลิโอ้ลิกูไม่เปียงลิกูเนี่ยเบบี้เนี่ยจับเป็นทูอ่ะยิบะยิบะจับเป็นทูอ่ะชิมะจิ้งจับเป็นทูมั้ยฮะล่ะโหดเลยยิบะจิ้งจับเป็นทูพวกตัวก็พยองหน่ายยองแน่ลูกเลยตะเทพิษเสียไม่รู้หรอกยูนี่ล่ะไม่ติดหรอกเมด่าตะกูผีอ่ะดิชาอ๋อเบบี้เบบี้เบบี้กูยูรู้ตินเลยล่ะโหไรไรตะแกเนาะလောကကြီးမှာလူတွေအားလုံးကယူနေကြတာပါ။အမအဲ့ဒါကြောင့်ဘေဘီတက်ကို့ဖလော်ကိုလိုက်လို့မပြီးလို့မိလာတခုဖြေတာချားလို့ထင်နေတာပါ။ဒါကြောင့်ဘေဘီစဉ်းစားချင်တာ။တချင်းဆိုဖို့အတွက်တန်ချက်ဆက်ကိုချက်ပြင်ထွင်ညှက်စင်မိလာမှရမယ်လေ။ညှက်စင်မိမလာရင်ဖျောင်းနဲ့ထွင်ရမယ်မလား။အဲ့ဒါကြောင့်ဖျောင်းနဲ့ရောင်းတဲ့လူတွေတစ်သေးဖြစ်ကုန်မယ်လို့ပြောတာပေါ့။ဒါတော့ဘေဘီကြီးလေးနဲ့ကိုနဲ့ရင်ပတ်ချင်းချက်ပြင်ထွင်ဖို့တက်ကဖျောင်းနိုင်လည်းမလို့။ညှက်စင်မိလည်းမလို့။ရင်ခုန်တန်ဖို့အား1500ပဲလို့။ပါရတော့ဘေးပါရတော့ကျမကျမသဘောပေါက်ဖို့မလို့ရှင်သဘောပေါက်ဖို့ပဲလို့လာနော်မမြရှင်နဲ့ကျမကိုသဘောတူထားဆိုမှာကျမရှင်ကိုမယူနိုင်ဆင်းလည်းမစင်သားဘူးရှင်ကိုယူမဲ့အစားလေခွေးကိုအမိဆက်ပြီးယူမယ်ပေါ့အဲ့ခွေးရှင်မဲ့ယူလိုက်တော့ဘေဘီလေးရတယ်ဗျာဘေဘီလေးကကို့ကိုတသက်အထင်သေးပြီးမုန်းတီးနေတာပဲတကယ်တော့အောင်ကျော်သိန်းလေးဆန်းဆိုတာကဘေဘီလေးအားကိုးတော့တဲ့နှလုံးရည်လက်ရုံးရည်နဲ့ပြည့်စုံတဲ့ကြားကောင်းတဲ့ရကြားကြားရောင်းတဲ့မကြည့်ပါကြည့်လာ။တေးကြလား။ဟာတေးကြလားမဒီမှာကြည့်နေပြီ။မာတေးကြလားကြည့်။ကျောင်းကျားတို့ဘုံစတော့။အဲကျောင်းကျားတို့ဘုံဆက်ရုံ။မာ။ဒီလားမှာအားကောင်းနေဆိုရင်ရှင်ဘလကောင်းကောင်းနဲ့တော်ဦးလေးမာ။ဒီမောင်ဟာရတာပေါ့ရတယ်လေ။တော့တော့အသေးဖွင့်သေးဖွင့်ဒီမောလာကွန်တယုံနဲ့အေးစစ်စီပါဒီမောလာပါလေ။အဒီမဒီလိုလေးမားလိုက်မယ်။ဒီလိုလေးကလိုက်မယ်။ဒီလိုလေးကလိုက်မယ်။ရပြီရပြီပြန်ချလိုက်တော့ဒီဘန်းကူမှာရတော့အေးစစ်ပါဒီမနှလုံးကိုတပြိုင်နက်တည်းမှားတယ်။အားလုံးကမှားလို့ရတယ်။ဒီမဒီဘန်းကူဘယ်တော့မှမစင်စားဘူးဟုတ်ပါဘူးကိုအောင်ကျော်သိန်းလင်းစားရလဲဖီလီလေးနဲ့ချက်ပင်ထိုးဖို့မစင်စားတော့ပါဘူးရှင်တကယ်ပြောရနော်တကယ်ပြောတာဆောင်းလိုက်ချက်ဝမ်းသာလိုက်ကိုကောင်ဆောင်းလို့တဲ့ဖီလီလေးကိုယူမဲ့အစားခွေးကိုအမိဖြတ်ပြီးပဲအမိပဲယူတော့မယ်လို့ကြာကြာကြာကွာကွာအောက်မှာအောက်ဆက်လေးညเนซาพิวเตโลอามมลิเดลิเวอร์มาโอเนซาพิวอ่ะบาผิดดิ
နင်းစာဖြူတိန်လွာမမွလေးဘာဒီဘောလဲအဲဟုတ်ပါပြီခက်ဘာကိုပြောနေတာလဲပြောနမလေးနမဲဟောလေလေချင်းတဲ့ကိစ္စကလာပြောနေသေးတယ်ဒုက္ခပါပဲဗျာခမရလေဟာကွန်းအလေးလေးလာပဲဗျာ။ကွမ်းနေရောဘွမ်းနေရောအတန်တော့ပြစရာမလိုပါဘူး။ဝေးဝေးကသွားလေသွား။နာမည်ပါဆို။ဟောမျက်နှာစုံနဲ့လာပြီးနှွဲ့နေရမြင်။ခင်ဗျားနာမမို့လို့ဆံဝါကိုသွားလေခိုင်းတာဗောသွား။ဝေးဝေးသွားလေသွား။ဟာဒုက္ခပါပဲ။ဒုက္ခ။ဟုတ်တယ်ဒုက္ခဒုက္ခနော်။ဒီမှာချောင်းဆိုးတာရဲ့လေးလေးတာရဲ့အောင့်လာလို့မရဘူး။အေးအဲ့ဒါပို့ပြီးတော့ဒုက္ခကြီးတာဘေးနာနဲ့အနှံ့ရှူသွားတဲ့သူ။အဲ့တော့ခင်ဗျားလေးလေးမဆိုရင်ဝေးဝေးမှသွားလေ။ဟုတ်ပြီလား။သွား။လေးလေးချင်တာမဟုတ်ပါဘူး။လာလေချင်လို့ကိုတမင်တကာလာလေတာ။ဟာ။ဒီနားမို့လာလေချင်ကိုခင်ဗျားကကျွန်တော်သိလို့လား။ခင်ဗျားကသူ့ကိုဖိထားလို့လေ။မင်းဖိထားတာသားရေ။ဟာ။မင်းဖိထားတာ။ဒါအမေရဲ့။ဟုတ်တယ်။မင်းရဲ့တရားလေဗျာ။ဗဇက်ကနေဘာကြီးပြောနေမှမဟုတ်ဘူး။ဗဇက်ကဘွမ်းနေရောဘွမ်းနေရောလေမြလေချင်နေတာမသိဘူး။မဟုတ်ပါဘူးအန်တီမမေရဲ့မဟုတ်ပါဘူး။ဘွမ်းကဘွမ်းနာမည်ကိုပြောတာပါ။ဟာ။ဘာမှမဟုတ်ပါဘူးလေဗျာ။မသိရင်ကျွန်တော်ကပဲလေပြီးပြောနေသလိုပဲအခုပဲခင်ဗျားမစားနေဘွမ်းဆိုပြီးတော့လေးလေးလေးတက်ထွက်လာတာလေဘွမ်းမဟုတ်ပါဘူးသားရဲ့ဘောမှာဩဒါနဲ့ကိုသမီးလေးရဲ့နာမည်ဘယ်သူသမီးရဲ့နာမည်ကနင်းစာဖြူတိန်လွာမမလေးဘာပီဘောမှာအန်တီမဲမဲအမလေးနာမည်ရလေခါပတ်တရုပ်ဆွဲပြီးမေးထောင်နေပြီအာအန်တီမမမမနာမည်ဒီလောက်နာမေးထောင်တယ်ကိုရင်နာမည်မနာမည်အန်တီမမပြောပေးအောင်လူမျက်နှာစိုးနေဟုတ်တယ်လိုက်တယ်လိုက်တယ်နာမည်နဲ့လူနဲ့လေတော်တော်လေးကိုလိုက်ဖိုင်ကြည့်ရဲ့လိုက်တာတကယ်လိုက်တာလားအကူလန်ချစ်ချစ်တဲ့ကကလေးပြေကို thank you to my thank you to my မေဟိုတို့ကြီးရတာဒါနည်းနည်းလွတ်နေတယ်လို့ပဲနော်ဟုတ်ပါလေကိုလည်းပြန်ပါလို့ဩဒါဒီ IC တွေ IC ကြီးတွေကြွားနေတယ်ဒါကိုပြောတာမေတို့ကလည်းနော်အပေါင်းကြီးကိုရွေးပြီးတော့ပေါက်တယ်လေသာမမီနဲ့ပေါင်းရမှာမဟုတ်ဘူးသားတို့ချင်းပေါင်းရမှာနော်ဟေးကျွန်တော်ကဒါကြီးပေါင်းရမှာလားဆိုပြီးဟုတ်တယ်သမီးလေးရဲ့မမေးစူးစူးသခင်ချစ်တဲ့ရှင်နဲ့မမီးလေးကအကြောင်းနေပဲတငယ်ချင်းလေးလေအဲ့ဒါမမီးတို့နှစ်ယောက်ကသားတို့နှစ်ယောက်ကိုပေးစားဖို့တိုင်ပင်ထားကြတာဩမမေးကိစ္စရှိလို့ပြင်သွားလိုက်ဦးမယ်နော်ဟုတ်ကဲ့ပါမမေးသမီးလေးဘာမှအားမလာနဲ့ကိုယ့်ရင်လိုသဘောထားပြီးလွတ်လွတ်လပ်လပ်တန်းနေဟုတ်ကဲ့ပါအန်တီမမေးစိတ်ချပါအန်တီမမေးမေးအန်တီမမေးသွားစီရရှိတာလွတ်လွတ်လပ်သွားပါစေကိုကိုလက်ပြေးဩလာပြေးလာရှိဩအင်းမလာပြေးပါဟိုကိုကိုလာပြေးလေအခုဘာနဲ့ချင်နေဘာစားတယ်လဲပြန်ဘုန်းလေးရလေအကောင်လို့တက်တယ်နော်အချက်အပြုတ်အကင်အတော့ဟေးအကုံရစီရမယ်ဟိုမိမပီတာလေးကျင်ထားအိမ်နောင်ရှင်မကောင်တယောက်ပီတာလေဟောအုံနောက်ဖြစ်မယ်ဒီမိမောင်တော့တချီတန်းနဲ့အလဲထိုးမှဖြစ်မယ်မင်းတို့ငါတို့အားလုံးကငွေရှာဖို့အတွက်ဘဝမျိုးစုံနဲ့ဒီဆိုင်ကိုရောက်လာကြကိုယ့်ရဲ့အလှကိုဗန်းပြပြီးရတော့ချူမယ်နိုင်တော်တယ်အဲ့ဒါဝင်နော်ဒီလိုဆိုင်နေလာတဲ့ယောက်ျားလေးကလေဟိုမင်းကလေးတို့ထိုကိုင်းဒီကိုင်းနဲ့မျက်လို့အဲ့ဒါမျိုးစကြောက်တယ်နင်ကကြားလာရင်လည်းဦးကြောင်ရက်ကစားမယ်လို့ဖြေနေတာဟမ်ငါတို့ကျိုးတဲ့နော်ဝန်းနာကိုတဲနေရမယ်ငါပါကျိုးထိုးတယ်လို့ငြင်းကြသွားတယ်ဘက်ကလုံးဝပြောင်းပြီးပါဆိုကိုကြီးခရီးမထောင်ပေးသေးဘူးလေယောက်ျားဆိုတာမျိုးကသူတို့မိန်းမလွယ်လို့ကျန်တဲ့မိန်းမတွေအားလုံးဂရေမော်တင်းတင်းနေကြတာဒီမှာငါခိုးစားအောင်လေနင့်လိုအိမ်သားရဲမှာချက်ထိုးပြီးဖြစ်ချင်တိုင်းဖြစ်နေရမှာဟုတ်ဘူးအပြတ်မရဲနင်တို့ဒီဆိုင်မှာလင်းမရှာပါနဲ့လာတာမှာကိုကိုလက်ပြေဘာလို့စွန်းစားနေလဲဗာလေကိုကိုလက်ပြေကဘွန်လေးကြတာမယုံလို့လားဘူလီယာလေကကလပြည့်အတွက်တကယ့်ကိုအရှင်မကောင်တရားပြန်နေကျင်ထားတာဒီမှာကျုပ်ကပြောအောင်လို့လည်းမယုံဘူးနော်လက်တွေ့စမ်းသပ်ပြီးမှအောင်ယုံမှာဟာအဲ့ဆိုအခုစမ်းသပ်ကြည့်မလားစမ်းသပ်ကြည့်လေစမ်းအောင်ပါစမ်းအောင်ပါလာစမ်းအောင်ပါလေရှင်ကြီးခေါ်တာလာအောင်ပါကကလပြည့်စမ်းအောင်ကဲဒီရောဒီရဲ့ဒီမှာဒီThank you.
ရတယ်လေအဲ့ဒါဆိုလဲအရက်ဖို့ပါဖြတ်ပလိုက်မှာဟုတ်ဟုတ်အဲ့အေးရတယ်လေအဲ့ဒါဆိုလဲအရက်ဖို့ပါဖြတ်ပလိုက်မှာငါကြီးကိုထောသလိုအရေးကိုနှွားပြစ်မယ်ငါကြီးကတတတတလုံးဝမကြောက်ဘူးဟုတ်တယ်တယ်အေးအေးရတယ်လေအဲ့ဒါဆိုလဲအရက်ဖို့ပါဖြတ်ပလိုက်မှာငါတို့ကားရနားထောင်ပါလိမ့်အဲ့ဒီမှာငါတို့ပြောစီချင်တာမပြောဘဲနဲ့မင်းစိတ်ထင်တာပြောမယ်ဆိုရင်မင်းတပြား ငါမပြောမလို့ချင်လဲရတယ်နော်အခုခိုင်းမမမမဟုတ်လဲဟုတ်လဲလုံးမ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 လု
ကျမနဲ့တွေ့ကျင်လေဆိုတာအမကြီးကိုဟုတ်ပါတယ်မာကြီးရဲ့အကိုအောင်ဆိုတာအကောင်အောင်ကြီးပါအဲ့ဒါကပြင်းပြနေတဲ့ရုပ်ကိုလည်းကြည့်ပါဦးပါဟုတ်ဟုတ်ရှင်တို့လင်များကျမစီကိုပါကိစ္စနဲ့လာတယ်ဆိုတာကိုပြောပါရှင်ပါကိစ္စနဲ့လာလေဆိုတော့ဟောဒီအကောင်အောင်ကြီးကိစ္စပါပဲရှင်သူကိစ္စကျမနဲ့ဘာပတ်သက်နေလို့လဲအမလေးမေးရလိုက်တာဘယ်လိုပတ်သက်လို့လဲတဲ့အမကြီးတစ်ချိန်ကအယူအမူဆွဲလန်းခဲ့တဲ့အကောင်အောင်ကြီးကအခုတော့ဘယ်လိုမှပတ်သက်စရာမကောင်းဘူးဗျလေဟိုရှင်ဘာရှိပြောနေရလဲပဝင်းနဲ့ကြားလို့ရှင်တမောက်တနုံးထင်နေပါမရှင်အမလေးအကောင်အောင်ရဲ့မလာမဟုတ်လို့လားအခုတော့ရှင်ရမျက်ခုံးမွေးတွေကဖြူမျက်ကွေးတွေကညော်ပါဟဲ့တွေကဝါနေတော့ရှင်ကိုအရန်ချစ်ခဲ့ပါတယ်ဆိုရင်အမကြီးရတော့မှပဝင်းကြီးအထင်လွဲမှာကိုကြောက်နေပြီတော့ဒီမဲ့ရှင်တို့ဘာကိစ္စနဲ့လာလဲဆိုတော့ငိုဝဲနဲ့ပြောပါလားကျမရင်ကအတုဟာရင်မဟုတ်ဘူးရှင်အမလေးအမကြီးရဲ့အမကြီးရဲ့အရာအတုဟာရင်မဟုတ်ပါဘူးတရားကောင်အဝိသားလေမကြခင်မပါပေါ်မဲ့အတုဟာလောင်ယူပါတော့ဟိုသူတင်တဲ့ကိစ္စကျမကြီးကဘာဖြစ်လို့လာငိုရတာလဲဒီလိုပါအမကြီးရဲ့အော်ဒီအကောင်အောင်ကြီးရလေအရက်ကိုနေရောညပါအမူးဆက်မပြအောင်တောက်ခဲ့တဲ့ကစော်သမားကြီးပါအဲ့လိုတောက်ခဲ့တဲ့ဓာတ်လေးကြောင့်အခုအပဲကင်စာဖြစ်ပြီးငရဲမျိုးစောက်ထုတ်စေရတော့ပါအဲ့ဒီကိစ္စတွေကိုကျမစီကိုစီးပွားဝါခကူညီလာတောင်းလာလားအမလီဒါနဲ့ရိုးရိုးပြောပါရှင်ကျမကကူညီမှာပေါ့အကူညီလို့ရဆိုတာတော့ဟုတ်ပါတယ်ပါကြီးရဲ့ကျမကျမလိုတဲ့ကူကြီးကပတ်စာမဟုတ်ပါဘူးပတ်စာမဟုတ်ဘူးဒါဆိုရင်ကျမဘာကူကြီးရမှာလဲဘာကူကြီးရမှာလဲဆိုတော့ဟောဒီအကောင်အုံးကြီးကိုအမကြီးလက်ခံတာမိမပါပဲအတိတ်ကမရှိပါရှင်ဟိုမဖြစ်နိုင်တဲ့ကိစ္စပါဘာလို့လက်ခံတာမှာလဲဟိုဖြစ်နိုင်ပါတယ်အမကြီးရဲ့ကျမသူ့ကိုကြွားပေးပါမယ်အမကြီးအရင်ချစ်ခဲ့တဲ့အကောင်အုံးကြီးကိုလေအမကြီးရဲ့ရင်မွေထဲမှာထားပြီးအမကြီးရဲ့လက်ပေါ်မှာသေသေးချင်းလို့ပါအမကြီးရဲ့အိုးဖရာကြီး
ဖေရဲ့ဟိုလေးဟိုကျမလေးအဲ့တော့ဟာဒီကအကောင်အိုကြီးဟိုလေးရစ်စလေးခတ်တာလေဟိုအကူအဟောကျမလေးချစ်ခင်မိတယ်ဆိုတာကျမငယ်ရွယ်တဲ့အချိန်တော့ဟာဒီကလေးလုံးကျမဂျုံတူးချင်တဲ့စိတ်နဲ့လေခိုင်းတာပါအမကြီးဟုတ်ကဲ့ပါရှင်ကျမတည်ပါတယ်သူများတက်ကိုပို့ပြီးတော့ခန်းစားတက်လို့လေအဲ့လိုမျိုးပြရကလေးလုံးရင်ဂျူရူးချင်တဲ့စိတ်နဲ့စိတ်ကစားပြီးတော့ကျမချစ်ခဲ့တာအဲ့တော့အကွာအခုလိုမျိုးဖတ်တတ်ညစ်အဆန်ချောက်စုပ်ပြဲကျူးချီပွဲပြဲမှမဟုတ်တာအဲ့တော့အချင်းဝါလေးမနေကွာဖြူဖြူတွယ်လေးဆိုတော့ကျမလည်းချစ်ခဲ့မိတာပေါ့ဟိုဒါနဲ့ပြင်စနာကြည့်ရော်လေလေအဲ့အချစ်မဟုတ်ဘူးဆိုတာကျမသိပါအချစ်မဟုတ်ဘူးနော်ဒါဆိုဒီအကောင်အယူအမကြီးကတကယ်မချစ်ခဲ့ဘူးပေါ့ဟုတ်တယ်ရှင့်ရဲ့အကောင်အယူကိုကျမဘယ်တော့မှမချစ်ခဲ့ဘူးအမလေးအကောင်ရဲ့အခုတော့ရှင့်ကဘသူမှမချစ်ကြတော့ဘူးတဲ့ဟိုတော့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 ရှင်ဆက်ပြီးတော့မငိုပါနဲ့တော့နော်ပြီးတော့လေလေဟိုဒီလူကြီးကိုကျမအိမ်မှာမထားရပါနဲ့နော်ကျမတောင်းမှပါတယ်ရှင်စဉ်းစားပါဦးတန်လာရဲ့ဟုတ်ပါရဲ့အမကြီးရဲ့စဉ်းစားပါဦးနော်အကောင်အုံးကြီးရလေအမကြီးရောယူယူရရစဉ်စဉ်နာနာမြဲမြဲနိုးနိုးနဲ့ချိန်ခဲ့ရတာပါအမကြီးရဲ့မပြောပါနဲ့ရှင်ဘာမှမပြောပါနဲ့ရောဒီပစာယူပြီးတော့ပြန်ရပါတော့เนาะပြန်ရပါတော့ချင်းစုတင်လိုက်တာအမကြီးရဲ့ဟိုချင်းစုတင်တယ်ဆိုလို့ရှိရင်ပြန်တော့เนาะတို့ကြာကြာကျမသမီးလေးကပြန်လာတော့မှာမပြောင်းလည်းဘယ်တော့မှမလာပါနဲ့เนาะချင်းစုတင်လေအမကြီးရဲ့ဆက်လိုက်ကဘာဖြစ်လဲနောက်ဘယ်တော့မှမလာနဲ့ပြောလိုက်သူရစ်စက်တယ်ဆက်တယ်ဟိုအရှင်တော်မောက်ဘာမှမဟုတ်ဘူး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 သူယုံကြည်နေမှဘောထိုက်တာရစ်စလိုက်တာတဲ့ယုံလားဘောကျွန်တော်စိတ်မရှိတော့ဘူးဗျအမေဘက်ကဘာမှပြောင်းလဲမှုလည်းမရှိဘူးဖြည်းဖြည်းပေါ့မီးလေးရဲ့ဒီမှာကားကောင်းကောင်းစီးကျင်ပါမစ်စေးကြတာစောင့်ရတယ်တဲ့မလို့မလို့နဲ့ဟုတ်တာပဲလာပြည့်ရဲ့စိတ်ကိုလျှော့ပါအောင်ဒီမှာဟာလေနေရလည်းဘယ်သူ့အမမယူဒါဂတိပြည့်ဟုတ်ပြီလားဟာမီးလေးကအဲ့လိုမဟုတ်ဘူးလေလာပြည်တယ်လေမီးလေးနဲ့အတူနေချင်တာပေါ့နှင်းစားမောင်တစ်ချက်တည်းပြတ်တဲ့နေရှင်းမှမရှိဘူးလားတော့အောင်မလီရှိတာပေါ့ကြီးလေးရဲ့ကရှင်းလေရုံလုံးဖော်လေရုံလုံးဖော်ဖို့ကကို family doctor လို့တယ်ကြီးလေးတို့မှာပေါ့ family doctor မရှိဘူးလားအရှင်းရဲ့လေမီးလေးဘယ်သူလဲရှင်းရဲ့ပေါ့ဒေါက်တာတော့ရမင်းသူဆိုတာတမျိုးရဲ့ family doctor ပဲမမေကလေခြောက်မဲ့ဆိုဆိုနှာပဲစီစီခလုတ်ပဲတတအဲ့ဒေါက်တာပဲအားကိုးတာအေးဒါဆိုအဆင်ပြေတယ်နှင်းစားမောင်ရှင်ကဘယ်လိုအကြံဉာဏ်မှု family doctor လိုလာပြန်တာတော့ဒီလိုဟီလေးရဲ့ဒါကြောင့်မို့လို့ငအောင်တို့လင်မယာပြောတဲ့စကားသာနေရှင်ကအတန်ဖန်းစနဲ့ဖန်းထတာကိုအမလီတော်လိုက်တဲ့ကိုကိုတာအမလီတော်မှာပေါ်ဟီလေးအိမ်တော်စီကိုဒီပါတော့ဟိုကိုလေပိုးပြောတာတောင်ကွက်တိဖြစ်ပါမလားဟဲ့ဘာလို့မဖြစ်ရမှာတော့ညီအမေက7နှစ်ခွဲရင်ထမင်းစာညီကိုလာခေါ်နေကြညီကအိမ်မှာအခန်းအောင်းနေလိုက်ညီမေတက်ခွန်းညီကညီဖိုးတင်ထားတဲ့ကွက်တိညီကတယောက်ဆောင်ပြလိုက်အိုကေပေါ့အေးစိတ်ချစိတ်ချကွက်တိကိုဖြစ်စီရဲအဲ့မှာဘွားတို့လည်းဆရာမဆင်းနေရှိမယ်နော်ဟုတ်ကဲ့အော်ဖိုးဟုတ်ကျွန်တော်ကဘယ်ချိန်ဘလူးစီးရမှာတော့ဟာအမေကဟိုသမင်းစားကြီးမှန်တာမဟုတ်ဘူးနော်ဟိုတစ်ခါလေစားကြီးမှာတော့စားတာအဲ့ဒါဘူးလည်းသိရတာနေမင်းရလဲကွာငါမိဖြစ်နေပြီအတော်ညံ့တာပဲဟာဒီကောင်ဘလူးစီးတယ်ဆိုတော့အော်ဟိတ်တောင်းညံ့တာလေကွာအဲ့လိုအော်ဟိတ်တောင်းညံ့ရင်မင်းအမေမရှိရောက်လာမှာပေါ့အေးတနာကြီးတနာကြီးဘလူးစီးရမှာတနာကြီးအဲ့ဒီချိန်မှာငါဒေါက်တာကိုကိုလေးကြီးမှာရောက်နေမှာအော်အိုးဘလူးစီးရတော့ဟုတ်ပါပြီဘလူးတွေအများကြီးပဲဘူးရဲ့ဟိုဘယ်ဘလူးစီးရလို့ပြောရမှာလဲတာနောရခကွာတာနောရခဘို့ဒီစီစဉ်ဘယ်တော့စားရမှာလဲမနေ့ပြန်အမီအမီရေသမီးစားမယ်ဟေးဟာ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 နာဟဲမီရဲ့သမီးနေကြီးနွေးနွေးမှာမရှိဘူးဟဲ့
မဟုတ်ပါဘူးမေရဟိုကတော့ကအချိန်နဲ့ပြောရတာပါဘာအခုမှကတော့မေအိုနောက်ဆက်ပြောင်းစရာလားဟင်ငါခေါင်းခေါက်ထက်လိုက်ရတော့နင်တော့ဟဲ့တွားပြီငရဲကြီးမှဆိုလို့ကတော့တော့လှုပ်လိုက်မိပြီဒုက္ခပါပဲဘောဖတ်တင်ပေးထားတဲ့အချိန်ဘလို့ဆက်ပြောရမလဲအာဟုတ်ပြီဟုတ်ပြီဟဲ့မိနေကြီးယူကြောင်ကြောင်လုပ်နေနေနော်နာမင်းဆောင်ပေးဆောင်လိပြာခုနတောင်းမဲ့နေရတကယ်ထင်ရောလားဟမ်နေကြီးနှွေးထွေးဆိုတော့သူ့မေကိုတောင်းမဲ့တောင်းမဲ့မှာပေါ့ဟေးငါတော့ဘယ်တော့မှမတောင်းမဲ့နိုင်ဘူးဟာနေကြီးဟာတော့ဆောင်းလို့မရဘူးလားဟာဟာမလေးဘာတော့စိတ်ကုန်လာပြီနော်ဟမ်ဘလောက်ထိစိတ်တုံနိုင်မလဲဆိုတာကြည်ကြသေးတာပေါ့နေကြီးနှွေးထွေးရဲ့လက်ပြောင်ကိုချုပ်အသိဉာဏ်ကိုထောက်လိုက်ပြီဆိုရင်ဒေါ်တန်နာဟိမင်းစိတ်တူမလားစိတ်ပူမလားဆိုတာကြည်ကျင်သေးတယ်ကဲလက်ပြောင်ချုပ်ချက်သိဉာဏ်မောက်စေစီစဲအောင်လှုပ်ချင်လို့မဟုတ်ပါဘူးမမေတို့ရဲ့ရင်ထဲကအမုန်းတွေကိုခြေဖြတ်ပြီးမိသားစုနှစ်ခုအတူတူပေါင်းစည်းစီရင်လို့လှုပ်လိုက်ရတာပါအမေဟယ်လိုဟယ်လိုဒေါက်တာရင်မင်းသူနဲ့ပြောချင်လို့ပါအဟုတ်ကဲ့ပြောနေပါလေလေးချာချောင်းချက်သိရင်မောက်စေအဲ့ဒါပဲဒေါက်တာရဲ့ကျမသမီးလေးရတယ်အကောင်းကနေဒေါက်တာကိုပြောပြရတဲ့အတိုင်းဖြစ်သွားတာဖြစ်နိုင်လို့ရှိရင်ဒေါက်တာအခုချက်ချင်းအိမ်ကိုလာခဲ့ပေးပါနော်မတန်နာပြောတဲ့အတိုင်းဆိုရင်တော့နေကြီးလေးဖြစ်တဲ့ယောဂသွေးလေးဖောက်ပြလို့ဖြစ်တဲ့ယောဂမဟုတ်ဘူးရှင်ဟိုဒါဆိုလို့ရှိရင်ကျမသမီးလေးကဘာယောဂဖြစ်တာလဲဒေါက်တာလူပြူစာခံလို့တော့ကျမရှင်ဟင်ဟိုဒေါက်တာလို့အင်္ဂလိပ်စင်းနဲ့ကုတဲ့ဆရာဝန်တယောက်ကလူပြူစာတယ်ဆိုတာကိုယုံလားရှင်အကူကြီးတောင်းတဲ့လူကတောင်းမှာတော့ကျမရှင်ရမှာပေါ့ရှင်အကူကြီးတောင်းတဲ့သူရှိတယ်အော်အော်ဘာလဲမတန်နာနေကြီးကိစ္စတွေကျမကိုဖုန်းဆက်ပြီးတော့အကူကြီးတောင်းတယ်မလားအဲ့ဒါကိုပြောတာပါဟိုကျမကလေအင်္ဂလိပ်စင်းနဲ့ကုရဆရာဝန်ဆိုပေမဲ့ဗမာလူမျိုးမလားဗမာလူမျိုးတွေကြားထဲမှာလည်းဒီလိုကိစ္စတွေကဖြစ်လိဖြစ်တာရှိတာဆိုတော့ဟိုကျမရှင်ရမှာပေါ့အဲ့ဒါကိုပြောတာပါအော်အော်အော်ဟိုအဲ့ဆိုရင်ဒေါက်တာရဲ့ကျမသမီးလေးပြန်ကောင်းမှုအတွက်ဘယ်လိုကုရမလဲ။ကောင်းမှုအတွက်အနာသိမှတော့ဆေးရှိပါတယ်ရှင်။ဒီလိုကိစ္စမျိုးတွေမှာအရာကိုကျွမ်းကျင်တဲ့ဆရာတယောက်ရှိရယ်ကျမလှုပ်ပေးလိုက်မယ်နော်။အေးအေးဆရာကျမသမီးလို့ရိုင်းနေပြီးတော့ကုပေးမှလာရင်စိတ်ချပါမတန်နာရဲ့လက်ဖြန်းနဲ့တော့မတို့စရာဘူး။အာဟိုဒါဆိုလို့ရှိရင်ဒေါက်တာရဲ့ဟိုဒေါက်တာရဲ့ဆရာကိုအိမ်ကိုအမြန်ပို့ပေးပါနော်။စိတ်ချစိတ်ချကျမဒီနေ့ပဲအိမ်ကိုထွက်လိုက်မယ်နော်။ဒေါက်တာဒါဆိုရင်ဖုန်းချလိုက်မယ်နော်။တမီးကိုခန်းထဲမှာထားခဲ့တာစိတ်မချလို့။ဒါထားမယ်နော်။ဟုတ်ကဲ့ပါဟုတ်ကဲ့ပါမတန်နာ။ဟုတ်ကဲ့ဟုတ်ကဲ့။အခုလို့ကိုမြတ်ကျေးဇူးတင်ပါတယ်တမီး။ကျေးဇူးတင်ရမလို့ပါဦးအန်ဒီရဲ့။အန်ဒီတို့မိသားစုတွေချစ်ချစ်ခင်ပြည်လေတော့ကိုတမကူညီတာပါ။ဒါတို့ဗျာဒါတို့အခုလို့ကူညီရတဲ့အတွက်ဆရာအောင်ပါလေးပုံကြီးပါကြီးသက်ရှိပါစေ။အပျော်ကြီးဘောကလည်းအများဆုံးလွတ်ပါလိမ့်ဗျာ။အကဘေးရဆုနဲ့ပြရပါသေးရှင်။ပြမပါတမီးရဲ့ပြမပါကဲအန်တီတို့ကွန်ပျူတာကိုကိုတန်းရဲ့ family doctor ဆီသွားရအောင်။ဟုတ်ကဲ့ပါနေဟုတ်ကဲ့ပါ။နာ။ဟေး။ဘယ်သူလဲဟော။ငါသမီးကိုမတ်တာမလို့တော့အားနေတာ။ပြောစမ်းပြောစမ်း
ရာရက်ခါဆိုတော့ငါပဲဟဲ့တာနောရက်ခါပဲကြောက်ဘူးပါလေမာတာရာရက်ခါဆိုတာတာနောရက်ခါတဲ့ပို့ပြီးတော့ပါဝါကြီးရဲ့ဟဲ့တာတာအမေကိုနောက်နေတာလားဟဲ့ဩနောက်နေတယ်လို့ထင်တယ်ပေါ့ဟလားနောက်နေတယ်လို့ထင်ဒီမကြီးသေတာဘယ်လိုလုပ်လဲအကြောင်းအရာဘယ်မှာလဲကြောက်သေတာဘယ်လိုအမေကြောက်ရโอเคပြောပါကျွန်တော်ကူကူလေးရှိပါသလားရှင်အဟုတ်ပါတယ်ခင်ဗျကူကူလေးပြောနေပါတယ်ကျွန်မဆန္ဒသလားပါအော်တော့ဆန္ဒပြောဒေါက်တာဟိုကျွန်မသားလေးလေးဘာဖြစ်မှလည်းမသိဘူးဒေါက်တာသူ့လည်းဘေးကိုသူ့ညီပြီးတရစ်လက်သွားလို့အဲ့ဒါဒေါက်တာလာကြည့်ပေးလို့ရမလားอ่าตุ๋เลบินตู่ညစ်တယ်ဆိုတာအသိသွားနိုင်တယ်နော်ဟိုဒါတော်တော်ထူးဆန်းတဲ့ကိစ္စတော့ဆန်းနိုင်ရဲ့ဟုတ်ပါလိမ့်ရှင်ตุ๋เลบินตู่မညစ်ခင်ပါလေတာရရက်ခါဆိုတာအမေကပေါ်ဝါကြီးလို့ဆိုတာဟောပါလိမ့်ပြောမလားမသိပါဘူးရှင်ဒါဆိုတော့တေးကြပြီရှင်ချင်းတယ်ပေါ့ချင်းတယ်တော်တော်အမလေးကျမရှင်နေပလေးတာထောက်ရဲပြောပါပါပါချစ်တယ်ဟောတော့တိတ်လဲစိတ်မပူပါနဲ့ဗျာဒီကိစ္စကကျွန်တော်လာလဲဘာမှမထူးပါဘူးเนาะဟောတော့လာလဲမထူးတော့ဘူးတော့တော့လည်းမထူးတော့ဘူးကျွန်တော်အမလေးပါတာလေးရင်းနေပြီနော်ဒီပါလဲထောက်တာလဲအိုးမရေဒီမနစ်စီအောင်ရေဒီမနစ်စီအောင်ဟိုကျွန်တော်လာလဲမထူးပြီမဲ့ဆရာကောင်းကောင်းရှိတယ်ဆရာကောင်းကောင်းရှိတယ်ဟုတ်လားဗျာအဲ့ဒါဆိုရင်အဲ့ဆရာကြီးကျွန်တော်လမ်းညွှန်ပေးပါလားတော့ဟောလမ်းညွှန်နေကြာတာပေါ့ဒေါက်ဆန်တားရေကျွန်တော်လွတ်လိုက်မယ်ဒီနေ့ပဲအိမ်ရအောင်လွတ်လိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒေါက်တာအဲ့ဒါဆိုရင်တရားအခုချက်ချင်းလွတ်ပေးလိုက်ပါနော်အော်စိတ်ချပါမပူပါနဲ့ကျွန်တော်အခုလူနာကြည့်ရရှိသေးလို့ဖုန်းချလိုက်တော့မယ်နော်ဟုတ်ကဲ့ဒေါက်တာဟုတ်ကဲ့ဟုတ်ကဲ့အော်ဂလီဆရာလေးခရခရအခုလိုကူညီပေးတာဆရာကိုကျေးဇူးတွေတင်လုံးလုံးကျေးဇူးတင်ရမလို့ပါဘူးဗျာကျွန်တော်ဒါမျိုးကိစ္စဝါသနာပါပြီးသားနောက်လည်းကူညီလို့ရင်တော့ဟိုဝေးတာလေးဒါဗျာဟိုဆရာဟိုကျွန်တော်စီစဉ်ကြတဲ့ရှိသေးတယ်ပြန်လေဦးမယ်ဆရာကြီးတို့ပြန်ပါဟုတ်လဲတော့ရက်ခါထက်တာယာရက်ခါပို့ပြီးတော့ဟိုလေပါဝါကြီးလို့အဲ့ဒါကြောက်မလားဆိုပြီးဖြဲချောက်ကြည့်တာအမေရိုဟင်ညာမင်းမေစံချက်တဲ့ငါနာကိုနင်ကဖြဲကျင်တဲ့ပါဩဒါတော့ तू ကံမြင့်နေတာဆိုတော့ကံနေတဲ့သားသမီးကိုပဲလှုပ်ရတာဗောမလှုပ်ခြင်းမူနင်ပညာအားလုံးအခုနှုတ်နင်သူတော့ကောင်မနှုတ်ရင်နင်ကောင်ငါကိုယ်တိုင်နှုတ်လိမ့်မယ်နော်ဟင်ကိုကနှုတ်ချင်ပါလေလားကိုကဒါပေမဲ့ကျုပ်ကိုခိုင်းတဲ့ဒေါ်တန်နာကလေပညာအကုန်သုံးပြီးစီမံထားတာဆိုတော့ဟိုကျုပ်ကိုယ်တိုင်နှုတ်လို့မရဘူးဖြစ်နေတယ်ဗျအမလေးရွတ်ဆက်လိုက်တာကျမကိုမချင်တော့ကျမရဲ့ตาလေးကိုပညာအကုန်သုံးပြီးစီမံလိုက်တာလေနင်မစက်ကိုမိတ်ထားစမ်းနင်နှုတ်ချုပ်ထားတဲ့ကျုပ်ကငါကူရှင်းနေတယ်မဟုတ်လားဟဲ့တနော်ရက်ခဒီကလေးကိုဘယ်လိုအသက်ပြန်ဆရာလောက်ဝမဲ့စမ်းနီးရှင်ငါ့ကိုပေးစမ်းအားမလုပ်လို့မရဘူး။ तू လုပ်ခဲ့တဲ့အပြစ်တွေအတွက် तू ကိုယ်တိုင်ပြန်ပြီးချိန်နှံတဲ့အထိတောင်းမှန်မှရမှာ။မတောင်းမှန်နိုင်ပါဘူး။အဲ့ဒီကောင်မကသင်လာအောင်ရှုံးမပင်။ဟဲ့။နင်မတောင်းမှန်နင်သားအခုသင်မှနော်။ဟဲ့တန်တော်ရက်ခမတောင်းမှန်နဲ့အစင်းပြေမယ်နီဘာနီငေါ့သရုံးတင်တာဘာရှိလဲ။ရှိတယ်။နေဦး။ဘိုးတော်ကိုအားနာလို့ပြောမှနော်။မတောင်းမှန်ခြင်းဘူးဆိုရင်အပြူစားခံထားရတဲ့သမီးကိုမိဘအုပ်ထိန်မှုအောက်ကနေလွတ်လပ်ခွင့်ပေးလိုက်ပါပညာပြဲသွားပါလိမ့်မယ်အမမပေးနိုင်ပါဘူးလွတ်လပ်ခွင့်ကိုငါလေငါသမီးကိုငါရင်ခွင့်နဲ့ဘယ်တော့မှထပ်မခံဘူးဟေးဒါဆိုရင်နင့်သမီးတေသွားလိမ့်မယ်နားလေလားမင်းလေးဘောရယ်ကျမဘယ်လိုလုပ်ရတော့
နေကဲပါလိများလိဟုတ်ကဲ့ဘိုးတော်ဘွားနေတရောင်းစားဖြစ်တော့ပါဟုတ်ကဲ့ပါကျောင်းပါဟဲ့နေလာပါအခြားလိုက်ငါစဉ်းစားပါဦးဟုတ်ဟုတ်ကဲ့ဟောဟေးလမ်းရတယ်ခုနလမ်းရတယ်မှာညတစ်ခုတော့လွေးရမယ်ဟေးအမုံကြီးလွေးတယ်မှာတော့ညအချိန်တော့မရတော့ဘူးအချိန်ကဟမ်ပြမနေ့ပြန်လာနေလေဆက်နိုင်ကြည့်ပါရမနော်ဟုတ်ကဲ့ပါဟုတ်ကဲ့ငါပြန်မယ်အနစ်မရှိအကမရှိပြန်ဆိုင်မှုတွေကြောင့်ခလေးနဲ့အသက်ဆုံးရှုံးရမယ်ဒုက္ခဒုက္ခဒုက္ခပြန်မယ်အဲ့ဒီတော့တောင်းမှမလာလွတ်လပ်ခွင့်ပြီးမှလာကိုယ့်အကိုစဉ်းစားထားဘိုးတော်လည်းပြန်ကြွားတော့တယ်ဟုတ်ကဲ့ပါဘိုးတော်လည်းဟုတ်ကဲ့ပါကျုပ်ဘိုးတော်လည်းဟုတ်ပါကျောင်းတော့ကျောင်းညီကခုတော့ရွေးရမယ်ဟင်ဘိုးတော်ပြောတယ်နောက်ဆုံးအချိန်ရောက်တော့မယ်ငါမလုပ်ရဘူးနင်မတောင်းမှန်နင်သားအခုတဲမနာငါသားလေးကိုငါရဲ့အုတ်ထင်းမှုအောက်ကနေလွတ်လပ်ခွင့်ပေးလိုက်ရမလားအဲ့လိုလည်းမဖြစ်သေးပါဘူးငါမှဒီသမီးလေးပဲရှိတာဟင်အဲ့ဒီမိမောက်ဘတော်မှတေးအောင်ရှုံမပေးဘူးဟာအဲ့လိုအရှုံးမပေးရင်ငါသမီးလေးတည်မှာမဖြစ်ပါဘူးသမီးရဲ့အသက်နဲ့ငါရဲ့မာနလဲရတော့မှာပေါ့လေNew ma taw mae ma le. Niew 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 ma taw mae ma le.นี่งาตะมี้โอปุ๊ซ้าท่าได้ปัญญาริโอนุบเบสิจินโลเอาเมตะคั่วหลูเฮ้โลเนี่ยตางาต้าโอเลยบลูเนี่ยไตชาพี่รอฮะเอมิลี่ซะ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 บลูงาบลูสรอาลิอะซั่วเป็นเนช้องชิเลยสรอาเมยบ่ยามบ่เนี่ยตางาตะมี้โอปัญญาเนี่ยปุ๊ซ้าได้ส่งมาเอมิลี่ซะซะซะเลยเปียวบาเฮ้งาลิส่งสรอาโอเลยซะเหลิงเนี่ยส่งน่ะล่ะซะลงเนี่ยส่งน่ะล่ะสรอาไม่ติดဘာဆိုရင်ငါသမီးကဘာဖြစ်လို့ယူကြောင်မှဖြစ်နေရလဲ။ဒါလည်းပဲသိပါမယ်။ငါသားဘလူးစီနေအောင်နင့်ရမလို့ဘသူကြောင်လဲ။ကျမနဲ့တွေ့ကြနေစို့။မာယီ။ဘွာဘွာ။ဟောပါလေမာယီနဲ့။အကောအောင်ဆိုတော့အကောအောင်ကြီးပါ။ပြင်းပြနေတဲ့ရုပ်ကိုလည်းကြည့်ပါဦးပါ။ဟုတ်ပါပါ။ရှင်တို့လင်ညာမစီကိုဘာကိစ္စနဲ့လာလဲဆိုတာကိုပြောပါရှင်။ဘာကိစ္စနဲ့လာလဲ။ဘာဒီအကောအောင်ကိစ္စပါ။ကိစ္စအကျမနဲ့ပတ်သက်နေပါပဲ။ပြေးလိုက်တာ။ဘယ်တော့ပါလို့လဲ။အမိုင်းတော့ချိန်ပါအယူအဆဆွဲလိုက်ရဲ့။အော်ရ။အခုတော့ခုတော့ဘုံမပတ်တဲ့ဆရာတောင်းပါဘောလေ။ဘာလို့ရှိပြောနေလဲ။ဘုံကတည်းကတလုံးတည်းနော်မရှိ။ပါပဲအကောင်အော်ရဲ့။ဘာဝင်းရဲ့အထင်ရဲမောင်တောင်းနေပြီ။တော်
လဲ။အေးနင်တို့နှစ်ယောက်ရဲ့အသံကိုအဲ့ဒီထီကန်းထဲမှာတရက်ကွာလုံးသိမှာပေါ့။ဒါကြောင့်ပတ်ဆက်အကုန်ခတ်ပြီးတော့ငါတို့ကငှားလာတာ။ဟိုတမီးတို့ပြောတဲ့စကားတန်တွေကိုအမေတို့ကဘယ်ကနေရလဲ။ဘယ်ရမှာလဲ။တို့နှစ်ယောက်အပြိုင်ပေါ်တဲ့အကောင်ကိုပတ်ဆံတဲ့စီယုံဒီလွတ်လိုက်လို့ညီတို့တန်ရတာပေါ့။ပိတ်တဲ့ငှားလေ။အန်တိုနီဆက်ထည့်ပလိုက်တယ်လေ။ဘယ်တော့ဘာရွေးချင်တာအဲ့လိုလိုရတာလဲ။ဟေးနင်တို့နှစ်ယောက်ကတယောက်နဲ့တယောက်ကြည့်မရအောင်မုံတီးနေတာ။အဲ့ဒီကောင်အပြိုင်ပို့နေကြလို့မဟုတ်လား။ဘာလို့စားတဲ့အဲ့ဒီကောင်ပြိုင်လို့ရမှာလဲ။ဟုတ်တယ်။အဲ့ကိုအောင်ဆိုတဲ့လူကိုလည်းဘယ်တော့မှမချစ်ခဲ့မိဘူး။သူနဲ့ပတ်သက်ခဲ့တယ်ဆိုတာဟိုးကလေးဘွားစိတ်ကစားတဲ့အရွယ်တုန်းကသာ။အဲ့ဆိုညို့နေရတော့မျက်နှာတယောက်မကြည့်ရအောင်မုံတာ။အောင်နဲ့မပတ်သက်ဘူးပေါ့။ဟုတ်တယ်။အေးနင်တို့ပါစားကအဲ့ဒီလိုဝန်ခံတာလိုချင်လို့ဒီလိုလောက်လာခဲ့ဒီလိုနဲ့ကငအောင်ကြောင့်မဟုတ်ဘူးဆိုလို့ရှိရင်အဲအချိန်လေးကအမုံမီးတွေပွားခဲ့တာလေတယောက်တစ်ယောက်မုံခဲ့ကြလဲငါ့ကိုအတိတ်တပါလားအေးကြီးတို့မဖြေနိုင်ဘူးမို့လားဘယ်ဖြေနိုင်မှမလဲဒိဗ္ဗေမရှိတဲ့အတ္တပြိုင်ဆိုင်မှုတွေကလွင်ကြီးတို့မုံလောက်ဆရာအကြောင်းဘာမှမရှိဘူးလေအဲ့ဒီတော့အချိန်မြင့်မရှိတဲ့အမုံမီးတွေကိုနှိမ့်လိုက်ကြပါတော့တပည့်တို့ရဲ့ထိခိုက်ပုံးပဲ့လို့တဲ့နှလုံးသားအမုံမီးထဲမှာပြာမချလိုက်ကြပါနဲ့ဟုတ်တယ်ညီတို့ရဲ့အတ္တအညစ်အကြေးတွေကိုမှန့်စင်မွန်မြတ်တဲ့မေတ္တာရင်နဲ့ဆေးကြောလိုက်ကြပါတော့အေးပြီးတော့ညီတို့ကိုတခုပြောရအောင်မယ်ခလေးနှစ်ယောက်ကနှကိုတဲ့မေတ္တာရှိနေတာကြားလှပြီအဲ့ဒါကိုလည်းသဘောတူပေးကြပါလို့ငါတို့ကညို့ကိုအနုအညွတ်တောင်းပါပါတယ်ဟောသူတို့ရအဲ့ဒီလိုလားဘယ်တော့မှသဘောတူဟမ်အဘောမတူဟလာအေးအဘောမတူဆိုရင်ကိုယ့်အိမ်ကိုပြန်ကြည့်လိုက်ကြလားကာသာကြီးတို့ကြည့်လေကြောကပြီမဖေကလေးတို့ဖျားပြမဆိုင်ဘူးလေဘာလို့ရှောက်ပြောနေလဲဟောဘာလို့ရှောက်ပြောရမှာလဲညီလေးနဲ့ငါနဲ့အစိတ်တွေတောက်ထားတယ်ဟုတ်တော့ဖေကတော့တော့လေအမေဘာလို့အစိတ်တွေတောက်ရမလဲငါတို့ချစ်ချင်းကိုခွဲမဆိုးလို့ဒါမဲ့မပူနဲ့တို့တောက်တဲ့အစိတ်လားဖြည့်စေစီတဲ့အမေဒါဆိုလည်းဖြည့်စေလည်းတော့လည်းမင်းရဲ့နော်ဟာဖြည့်စေရတော့လို့မရဘူးလေနင်တို့ကသူတို့နှစ်ယောက်ကိုသဘောမတူဆိုပြီးခုံချရင်ငါတို့တောက်မဲ့ဖြစ်သေးရသူတို့ရှိမှပါတယ်တယောက်ပါသေးရဲ့မေမေမေဆိုရင်နင်တို့ကလည်းအဝီသီးကိုဂျိုးကတရကအုံးပါဘာလို့လဲဆက်ပြပါလဲမေသဘောတူမှလားမတူလားအမြန်ပြောဗျာဟာဒီလောက်ထီအောင်စဉ်းစားနေမှာတော့သဘောတူမှလည်းမဟုတ်ပါဘူးနေစီကိုသွားနေပြီမေမေတာမေတာဟုတ်သဘောတူပါတယ်သဘောတူပါတယ်မေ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 ကဘယ်လိုလဲသွားတူမလားမတူလားမေမေမင်းချင်းနေရမှာတော့မေမေနဲ့သမီးကိုသဘောတူပါရဲ့ဟာမေကြီးကိုလာပြီသွားကြည့်ပါမေကြီးမေကြီးကိုကဒီနေရာဆက်ပြီးတော့အညော်မိတို့ရသွားပြီလေရှင်ကိုလေဝရန်တာမှာထွက်ပြီးတော့ညောခံစီမလို့တော့ဟောဒါဘောဟောတော့နှိမ်ရမှာစောင်းနှံမြောင်းနှံရံဖြစ်တာအခုတော့လေပြေလေညင်းတိုက်ခတ်တော့နှိမ်သလိုအေးချမ်းတာဘောဟောဒါဘောဘွားရဲ့မြစ်တာလေပြေလေညင်းလေးတိုက်ခတ်နေမှာတော့အချစ်ပန်းလေးတွေလေအမြဲတမ်းပွင့်ပြီးဟောဘွားရဲ့ဟုတ်တယ်ဒီနေ့ကစပြီးအိမ်နှိမ်ချမ်းမှာလေပြေနှမ်းနှိုင်းအချစ်ပန်းလေးတွေပွင့်ပါစေ